အားလုံးပဲမင်္ဂလာပါရှင်။ဖာမီကူစတိုရီကနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ဒီနေ့မီရူချန်နယ်ကနေတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူရွှေပဝင်းရေးသားထားတဲ့အမှန်တရားဤမျက်နှာပြင်ဆွေဇာတ်လမ်းလေးကိုတင်ဆက်ပေးမှာဖြစ်ပါရစေ။ညအမောင်တူထဲမှာကောင်းခင်ပေါ်ကမိုးကြိုးပြစ်တယ်လို့ကျေလောင်တဲ့မိုးချင်းတဲ့နဲ့လေပြင်းတိုက်ခတ်မှုကြောင့်ဥဖိုးအောင်တရားပွဲမှာထုံးကြီးထားတဲ့ဖယောင်းနိုင်ရောမငိမ့်အောင်လက်နဲ့ကရင်ပစက်ကကာထာကိုယူဆိုလေတယ်။လျှက်စီကြောင့်တွေကြောင့်အမောင်တူရဲမှာစိတ်လှရှားနေတယ်။မင်းအရက်ကလွယ်ပြီးတော့ဘာမှမသိကောင်ရှင်းပြလဲဘာမှထူမှာမဟုတ်ဘူး။ဒိုးကြီးဆိုကောင်ကအရက်တော့တာလွယ်ပြီးတော့မင်းလိုခေါင်းရင်ခတ်တက်ပြီးတော့သူများတမရအောင်ကြောက်ကူလီမလုပ်ဘူး။အဲ့ကောင်ဒိုးကြီးပစက်ပိတ်ထားတယ်။ငါပါစကအစာရီကပိတ်ထားတာငါရှိမှလာပြီပါစက်ဟောင်းလုံးနေရမင်းတို့ဖိုးအောင်ရဒီအရသမားနဲ့ဖတ်ပြီးတော့ပြောမနေနဲ့ဘာမှတုံးမရတဲ့အကောင်တာကျော်မင်းဆွဲကောင်ကမိမဇေဘန်ခေါင်းပေါ်တင်ပြီးရောရောင်းတာဟုတ်အချက်မရှိထိုင်စားပြီးအတုံးဝင်လာရင်မဟာယောက်ကြားရပါလားဒါတော့မိမလက်ရင်ထမင်ခိုးပြီးတော့ဖဲရရိုက်သေးမင်းတာကျော်မှာအမှန်ပြောခံရတော့မခံနိုင်အောင်ဖြစ်သွားပြီးတော့တိုးယူထပြီးထိုးဖို့ပြင်တာနဲ့စကလုံးတွေကနေလက်ကုတ်ကူးမဲဆိုရင်တော့ရရယ်နော်ဒိုးရစဝင်မှာမဟုတ်တာမလုပ်ဘူးမမှန်တာမပြောဘူးစိန်ခေါ်လာရင်လက်မနေဘူးဟာတော်ပြီဇရက်ပေါ်ကစိန်ပေါ်မှာတင်လာတဲ့ငှက်ပြောပွဲစလုံးကြီးလွင့်ဆင်းသွားတယ်မွေးပြီဟေးယောက်ျားလေးဇရက်စီကိုပြေးပြီးလာပြောတယ်တောင်းထုံးအတန်ကြာရံပွဲခဏရက်သွားတယ်ခင်မတော့ဆုံးသွားပြီဘာဟာငါထင်နေဒီကလေးချုံမွေပြီဖိုးအောင်မင်းအယူပစက်နဲ့ကလေးဘွားမဖြတ်စည်းနဲ့မှန်တာပြောတာကွာကဲကွာအပြစ်မဲ့ကလေးအနာကောင်ဖြတ်စည်းခြင်းနဲ့ကောဟေးဟဲ့ကောင်တွေဇေယျပေါ်မှာစူညံပွက်လုံးရိုက်သွားလေရယ်ရွာစီကတော့ចောင်းပေါ်မှာရွာသူရတာအားလုံးစုံကြီးစွာရောက်နေရယ်ဆရာတော်ကြီးကတအိမ်တယောက်လာမယ်လို့မိန့်ထားတာကြောင့်တယောက်မှမလာပဲမနေရယ်ကျေးရွာမှာရွာလူကြီးထက်ဆရာတော်ဩဇာမှာထည့်ရောက်တယ်လို့ကျောင်းရင်ယူတည်ကြတယ်ရွာလူကြီးဥကြလူဆုံးမိလားတင်မစုံပါပြီဖေဟာအေးစုံရင်ငါပြောတဲ့အတိုင်းပြပြလိုက်တော့တင်ပါအားလုံးနားထောင်ဒီနေ့တရွာလုံးခေါ်ရတဲ့အဓိကအကြောင်းအရာတော့မင်းမောင်နဲ့ခင်မတို့မွေရဲ့ကလေးကိစ္စပဲမင်းမောင်နဲ့ခင်မတို့မှာဆွေမျိုးအတောင်မှမရှိဘူးဆိုတာအားလုံးသိရဲ့မျိုးကနေကျုပ်တို့ရွာရောက်လာပြီးတော့ဒီမှာလောက်ကန်စားရင်းနဲ့သူတို့ဘဝမြုပ်နှံခဲ့ကြတာသူတို့ဇာတိချမျိုးကိုဘယ်သူမှမသိကြအောင်အခုသူတို့နှစ်ယောက်လုံးမရှိတော့ဘူးဆိုတော့ကြံခဲ့တဲ့ခလေးကိစ္စကိုဘယ်လိုလုပ်ကံမလဲဆိုတာရွာသူရသားရဲ့သဘောဆန္ဒကိုသိချင်လို့ခေါ်မိရတာကျွန်တော်တခုတော့တင်ပြပါစေဒီလိုပါဖေဟာဒီကလေးကလူပြည်ကိုကောင်းကျိုးပြုရောက်လာတာမဟုတ်ပါဘူးတပည့်ရောပညာအရာအတွက်ချက်ကြီးရောဘလူးနှက်ခနဲ့ရှင်မွေးရဲ့ခလေးဖြစ်လို့ရွာမှာမထားတင်ပါဘူးဖေဟာဖိုးအောင်မင်းငါလက်တွေကိုထပ်ပြီးရတာခံချင်မိနေတူတယ်ဖုံးကြီးကြောင့်မဟုတ်လို့ပေါ့အပြင်းမဆုံးလေနောက်ထပ်သွားတကြောင်ထတ်ကြိုးတယ်ဒိုးကြီးပါစက်ပိတ်စံတင်ပါဖေဟာနောက်ဘသူထပ်ပြီးတော့ပြောစရာရှိသေးလဲရှိပါရဲ့ဖေဟာဖိုးအောင်ပြောတဲ့အကြောင်းအချက်တွေကအပြင်းမတကယ်လက်တွေ့ကိုကြုံခဲ့ရတာပါဒီကလေးကြောင့်သူ့အဖေရောအမေရောတေးခဲ့ရတာညင်းလို့မရပါဘူးပြီးတော့ရွာမှာမဖြစ်စဘူးအရှိတအကြီးကျသွားပြီရွာအရှိပိုင်းမှာအင်ဂျင်90လောက်ပျက်စီးသွားရတယ်အခုလိုဖြစ်ရတာဒီကလေးကြောင့်ပါตาจ๋อมินุนี่ตะแกอิชะไม่ชื่อกองเลยเว้ยอิชะบักก็ตาอยู่จู่ว่าดามินุเลลอกกันเนี่ยตัวเองเตี่ยวกูเตี่ยวตั่วกับไปตาอยู่พูดอ่ะมั้ยเปลี่ยนอ่ะมั้ยสอเตี่ยเนี่ยไม่รู้หรอกเลยโมอู้เยตัดชิ่งอะคูโลผิดตัดตาเลยไปคลีจ้องมาไม่หอบปูโดยมินบ้ามาဝင်ပြောเสียไม่รู้ไม่เปล่าไม่อยากกว่ากูอึกกูบ้ามาไม่หอบแต่คลีพอมาป่มฉะเนี่ยตึกจาซันเสียรอยออไลท์ดอมาอ้าลงตึกตัวเลยငါတဘောပေါက်ပြီးတရွာလုံးကဒီကလေးပေါ်မှာဖိုးအောင်စကားနဲ့ယွန်ရှာနေရအောင်တတော်ဝါရီအားလုံးဟာသူ့ရဲ့ကံအကျိုးဆက်နဲ့လာပြီးတော့ပြန်ကြရတာဘသူကြောင့်ဘဝကြောင့်ဆိုတာမရှိဘူးအတိတ်ကပြုခဲ့တဲ့ကံပေါ်မှာစင်ရခြင်းချမ်းသာခြင်းတွေကြုံခဲ့ရတယ်ဒီအပေါ်မှာအတိတ်တည်းနဲ့ကုသိုလ်ကံအကုသိုလ်ကံကိုပြုလုပ်ကြတယ်ထားလိုက်တော့ငါမင်းလိုမိမယ်မိဘမဲ့နေတဲ့ဒီကလေးကိုပြုထောင်ပေးမယ်သူဘသူရှိလဲတပည့်တော်ကိုမွေးစားခွင့်ပြုမယ်ဆိုရင်တော့ပြုထောင်ပေးပါရစေရေရဲဝုံဝုံထပြောလိုက်သူကအယက်သမားဒိုးကြီးဖြစ်လေ။သူနေထိုင်တာရွာပြင်တုတ်တန်ဇေယျအိုမှာဖြစ်ပေမဲ့ဒိုးကြီးရဲ့မျိုးရိုးမှာစင်ရဲမွဲတည်မိသားစုကပေါက်ဖွာလာသူမှာဟော။မိဘတွေမှာ
ชัวร์ให้ถ่ายได้เลยไปเช่นชาวบ้านเชื่อว่าผิดเด็ดเพียงแต่อุเรดอตาผิดไปอ่ะมิวมาจ้องตัดไปจีบยังเกิดทุยามันเตรียมมือเร็วกูเนี่ยใส่สามใส่ได้พิชิตมือจ้าลูกตาหมูเนี่ยเท่าจ้าแกอยากไปอ่ะกูรู้เยอะแต่มาบอกเยอะตัวดูตัวมีบ้านไปสั่นเลยอ่ะมิวเร็วปัดกูมาเล่นมาจีบเพียงมีบ้านมาเองอยู่ชัวร์สาเต็งจ้าไปลูเรียมีอ่ะเสียมาตัวนี้ถูกพิลี ตัวมีบ้านไปสั่นเลยอ่ะมิวเร็วปัดกูมาเล่นมาจีบเพียงมีบ้านมาเองอยู่ชัวร์สาเต็งจ้าไปลูเรียมีอ่ะเสียมาตัวนี้ถูกพิลีตัวหลังทูยูยูตัวตุลุตมาทำไปไหมเส้นนั้นค่อยจ้าไปอ่ะมันเส้นเส้นเย่พัลลูเลยสุดหรอทูยูไปสั่นเลยอ่ะพี่โมมาลูกก็สาตัวตุลีอ่ะมันเนี่ยลาไปทูยูมีบ้านจะยิ่งเข้าอุจิโอซาริโอเสียรอยน่ะอยู่อารุจิวิอ่ะทีนี้ที่แทงเต็งเสาเสาปีทายอ่ะตัวบ้านเนี่ยเลยอ่ะริอ่ะตอนนี้ที่ข่ายอ่ะอ
တွေကိုမပြောရဲ။ဒူကြီးမင်းတောင်းဆိုချက်ကိုခွင့်ပြုချင်ပါတယ်။ဒါမှခက်နေရမင်းကအရက်ကိုနေရောညပါတောက်နေရောခလေးတော့ဘယ်လိုလုပ်ပြီးတော့စိတ်ချနိုင်မှာလဲ။မင်းမကလည်းကတိတစ်ခုပေးနိုင်တော့ခလေးထည့်ပေးနိုင်တယ်။ဆရာတော်ဖရာတောင်းမကတိကိုတပိတော့သိနေပါတယ်။တပိတော့အရက်ခက်ပြခိုင်မှာမလားဖရာ။သိဟုတ်တာပေါ့မင်းပေးနိုင်မလား။တပိတော့အရက်တမားဆိုပေမဲ့အရက်အကြီးကျုံမဟုတ်ပါဘူးဖရာ။အရက်ကိုမြင်းတကောင်လိုနန်းနန်းနင်းနင်းစက်ကျိုးကန်နိုင်တဲ့သူပါ။ကောင်းပြီ။မင်းကလေးအတိုင်းတည်မယ်ဆိုရင်ဒီနေ့ဆက်ပြီးတော့ဒီကလေးကိုမင်းလက်ထက်အပ်လိုက်ပြီ။ဘသူမှသဘောမတူဘူးလို့ပြောမဲ့သူရှိမှာမဟုတ်ဘူး။ဟုတ်တယ်မဟုတ်လားဖိုးအောင်။ဖရာမင်းကြက်ကြက်တည်းရာနော်။ရွာထဲမှာပောက်ခဲ့တဲ့တဲ့တွေလှင်ပြီးတော့မဟုတ်တာတွေလုပ်နေတာကြကြနေရတယ်။တပိတော့ကခုနှစ်တသမီးအသက်တွေကိုကဲတင်နေရပါဖရာ။တော်စမ်းနောက်တစ်ခါမဟုတ်တာကြားလို့ရတော့ဟိုမှာတွေ့လာဆရာတော်ကြီးကအကြောင်းနယ်မှာဆွဲထားတဲ့ကျိန်လုံးကိုပြလိုက်တယ်တွေ့ပါတယ်ဖေဟာဦးကြခလေးကိုဒူးကြီးလက်ထဲကိုပေးလိုက်တော့အဖိုးရံငါသားကွာငါအနှစ်သက်ဆုံးအရက်နဲ့လဲယူပြီးတော့ငွေရမှာဟေးဒူးကြီးအော်ဟစ်ပြောဆိုနေတဲ့အပေါ်မှာရွာသူရသားအားလုံးမနှစ်မျိုးရဲ့အကြည့်တွေနဲ့ကြည်ပြီးနေပြီးမယ်စကားတန်တော့ဘသူမှတီးတူတာမထွက်ပေါ်ရဲ့ထိုနောက်ဆရာတော်ကြီးကိုဥချရှိခိုးပြီးတော့ကလေးငယ်ကိုပွေပြီးကျောင်းပေါ်ဆင်းသွားတဲ့ထိုးချီလန်းနေမှာတွက်လန့်လေးရယ်ဒိုးကြီးကလေးငယ်ပွေချင်ပြီးတော့ရွာလူကြီးဥကြအင်ကိုလာခဲ့တယ်ဥကြဒိုးကြီးမနှစောစီပါလဲကျုပ်ကငွေပေးစမ်းမအောင်ပြီးတော့နွားလဲလဲယူချင်တယ်ကျုပ်သားတော့လိုအပ်တာမျိုးတွက်ပြီးတော့သွားမယ်မို့မင်းနဲ့ကွာလူကြုံမှပြီးရပဲကျုပ်သားနဲ့ပတ်သက်ပြီးတော့ရွာသူတွေနဲ့မဆက်ဆက်ချင်ပါဘူးခဏစောက်မေကျော်ကြီးဒိုးကြီးပတ်စံနေရတဲ့ဟာငွေတသန်းလောက်ယူခဲ့ရောငွေတသိဆိုတာနေနဲ့ငွေမဟုတ်ဘူးနော်နေဟလဟတ်သက်သုံးမလို့လားဒေါ်ကျော်ခမည်းစကားတတော်ရှိရပဲခမည်းစီကတောင်းတာမဟုတ်ဘူးလေစုံငွေစုတ်တောင်းတာမေကျော်နင်းပါစပ်ပေါက်ပိတ်ထားစံကွာပေးမှသာပေးလိုက်လူကြီးဦးကြသူစနေကိုအော်ဟစ်ပြောလိုက်တော့မှငွေတော့ကိုယူပေးလေရရွာမှာရှိတဲ့လူတွေကိုစုတ်အပ်တော်စိတ်ကုန်နေပြီတို့ညောလဲပေါ်ခလေးငယ်ကိုတင်ပြီးတော့ကျိန်လေးတို့ပြောမောင်းထွက်စင်ပါပဲရွာထိတ်မှာဖိုးအောင်တာကြောနဲ့ဥပချစ်တို့အုပ်စုနဲ့တိုးလေတယ်။ဘာချင်းစုသူကရွာမှာလဲဧကမြန်စွာပိုင်ဆိုင်ပြီးတော့တပိတပံတွေနဲ့ဩဇာထမ်းနေသူတရားရွာလူကြီးဥကြောင်တော်မှမလေးမဆန့်နဲ့ဆက်ဆန်နေသူတို့ရစံမင်းတို့တတိပေးစရာရှိရဲ့ဥပချစ်ပြောလိုက်လေဟဲ့ကောင်တို့ရင်မင်းဒီခလေးနဲ့ရွာရဲကနေမသွားနဲ့ရွာနာတယ်ဘာကွာဘာချစ်မင်းမတော်နဲ့လို့တားရအောင်မင်းကိုမေးပါမှတ်နေလေဒီရွာမှာလူကြီးရှိရဲ့မင်းဘာမှအမိတ်ပေးစရာမလိုမင်းကိုကောက်ကောက်မုံပြောနေတာနောက်တခါဆိုအဆိုးမဆိုနဲ့ဘာချစ်မင်းတို့ကပားရက်ပါကောင်တို့အရလေးတိုက်ထမင်းလေးကျွေးလူမိုက်မွေးထားကောင်ရဲ့ချင်းချောင်းမုံများတွေးပြက်မယ်ထင်လားရှေ့ရဖဲမလားမဖဲဘူးလားကြားရဲကွာဒူးကြီးမှာနွားတွေကိုချိန်တို့ပြီးတော့မောင်းထွက်ခဲ့တာကြောင့်ရှေ့မှာရန်နေဘာချစ်လူတွေဘေးကက်ရက်ကြတော့တယ်ငါဒီလက်ပြန်လာမှာရှင်းကျင်စောင့်နေကြ။ဘာချစ်ဖိုးအောင်နဲ့တာကြောလို့ရယ်မကြေမနက်နဲ့ကြဲရိတ်ခဲ့တော့တယ်။ဒိုးကြီးနွားလဲနဲ့ရွာထွက်သွားတဲ့အခါမှာဒိုးကြီးနဲ့တောက်ဖို့တောက်ပတ်ပုံတိုလန်းခေါ်တာကြောင့်နွားလဲကိုရက်လိုက်ရတယ်။ပုံတိုဘာလဲအရက်တောက်ဖို့ဆိုရင်တော့စကားမဆက်နဲ့။ငါမင်းအရက်မတောက်တော့ဆိုတာသိပါတယ်ကွာ။ငါညကမင်းနဲ့ခလေးအကြောင်းစဉ်းစားပြီးတော့စုံဖြတ်ချက်တစ်ခုချလိုက်တယ်။ငါလဲမင်းနဲ့အတူနေပြီးတော့ဒီကလေးကိုစောက်ရှောင်မယ်။ပုံတို့မင်းအရက်တောက်တာလား။မတောက်ထားပါဘူး။တောက်လည်းမတောက်တော့ဘူး။မင်းစကားတည်ရင်တော့လက်တွဲလို့ရပြီ။နွားလည်းပေါ်တက်
Kalido wechazari muted be your way, Melo. Nolly sabio, twalline, eh? Minkalina me baby villa. Doji at that tooly bow. Gaune, doji at that tooly. Mun the dinner coop your yaume. Poor Uncle Usui, Kalido capable, Jenny, no? Rather bob out there, dequee mother, join a buggy I like your bionia. Digalit only be an eh, Paluna got the wemio, draw do capiome so we bought her. Poor our canaby, Mimba Lomele, Kalido and the Euro, Jovica Webulu Labi. Gulolo zero, Siadin who shouted in are, Sierra Yale, did the young Colonel Diane, poor uncle me so mamma, Lupiore. Gobaga Kalido, Binzaro, Binzin Hama Wagua. Poor our patching at Tajonero, Bojibo do yame, hey? Shama, Shaluji Ujane, Sierra Ishini Sainty, do you do a poor uncle and the MP be me? Tulit only diarema, Sierra Piai Gemma Macaunata. You must see what good abio, Joao Jocante, Shualuji Uta Guelomi, Patico, do you alone? Shualuji Demiao Timaro. The debate in Yacha. You are a doing all, doing a duetta duly, Ponduru Winguimishi, Winoba, you so much in Kayame. Bon Pati, Shualuji. Tui Gatizago, sweep heavyo, Joao Women, you. Toi Madone, Gute ma, Dubaga diolo banini, Biodua Luzi Pinibi, Ubaga a show me qua. Pondu ye, Zibao, a pime calidiobo, just say yoma, gongui. Maruba ma a cargo bimesiaroile, Muma tujama in a two, Joao Piamadona inobu, Udale somba dabi suro, Maru doca, she's a yeti wrong came. Mimba sanule, patting the dojo baumio, a gongte la pimala. Ujo guelon doa kama. Toy and the dying will you. Toto up yam a beer of any. Allo, sap chop your light. Tap ye. Toy by Nelayami Poma. Look, I sat out to reale. Jesu mezwa. Patin at a beer will appear. They will light are. A moon muted being inside him in me. A tita tip to the Sierra Ima. Shoga chin is so one yacha. Sierra ying in yabio. Toy let shop be gay, eh? Yama look, I sat up warrow, Maluro toy. Maruta who lower on me tinne. Malay thousands on Yame Pondo, a goose away, Maru, you are a pimoino, where says Yashile, Patika Mayan, a wulu damn it high. We are let him at the town arm of Pito. Ah, the cousin's army, eh? You want to be a look and sat down and call me. Clear now you are gone to Arabo. You must away, Tamintalo Saburo, Gully went hand around, Sahabare. Tilova son Pietarabo, ho, Tara Novi. Pibe, Pibe Lee, Papa Isare. Sama wogwa, pongdui, menda adwe, chanda inga biotili zuilao, nga hensali bale, guina tobio shalaome. Tui, me yuaba nati madwane no? Pongdu tolio, nga bioti quajuin, nisa adwe, san urejio, the long nang mapirobi, drubawa idwe, nga biu sabio, jomarome. Pongdu yuaba ku lenjibio, shinema na jimie, lumasanai lui subi, ni tane yuaboma, mongdi yun shamiore. Mongsa Bunijin tea, two weepy meow tacha, Pondu Sabu name ye. Do you tamina tanya ke, let's enter cane, Taminjo be your day libby? Do we go boma? Do you name your macao, do you be your? Say a boy out on it, later why? Ha, do we? Blue piale gua? No, poor on a loja like eh. Mint our covio, tisia gane piro, dig only laja rome, dinit dalit only be any ma. Dalu blue pibis of your shinjaroma. Pa Pondu leboma, do we count to Jawabi? A wazy and me on your duniare. Pondu the next impi to allow, Yim your queen on me arobe. Abion near Tulio, but come what demio. Say an opisiani, be twakere. And so genet do like bala and moa, they tell you, eh? Pondu Kalio, do angelly lunch on Pitavio, soon your colo to Kayuma Duna nobe, Lumia Yasio, be gay arore. Tukarudule, piang le jinaama ju cha waare. Nui moosan yati liri, lepa khayi doan gongso gaira, nipang nase bhi gaibi. Mu uka la li pilo, mu yo liwa tami, nini gyo amahun luami, tete me me yuwa cha ni yore. Zang sen jen pi ta cha, zang du jang ta liri, mu yi ma bhi luami, piane duwa piang, tachu waro, mu deite ti sao ni tiye. Nui upan, ma piang di ula. Tachau na du sa ten yaare, Siamma Mama Awa,
ทีเล็บพูดมีเปลี่ยนไหมพี่เปลี่ยนไล่ตาจ้าไม่เปลี่ยนได้บ้างมามาเอ้คลีก็มาไม่เปลี่ยนหรอกไหมคลีรู้สิไม่ชาวงาไอ้มาอเมนี่ไม่ก้าวหลุดเปลี่ยนอ้อมไหมอ่ะเสียกูเนี่ยตาเราเจนดีเลยตูเนี่ยเปลี่ยนมั้งมามาเอาเปลี่ยนตัวไปหนูอุบะจ้าบ้ามามาเย็นนี่เองสิ่งที่มาจะเท่นเท่เพี้ยนนี่เลยตูมันก็จ้าเอาลาเซนช่างกูจะด่าสิ่งที่มาจะมีเพี้ยนนี่แต่ได้มาหนูอุบะหนูมีเรื่องอะไรมั้ยเสียมาเนี่ยเปลี่ยนมีมีเอาแข่งกันเลยอ่ะไม่พูดเป็นไงแต่ได้มาซื้อมีนี่ไปทีแต่ถ้าบอกว่าจ้าตาจ้าตูเรียมก้าชัวร์เลยว่าพี่ตัวนี้เป็นแม่อันเดียวมาด้วยมีหนูอุบะอ่ะมีเรื่องอยากดูพี่เป็นแม่ชัวร์ทะเลเซนเนี่ยจริงอยู่ล้มหามจ่ามิวเนี่ยต้องมาเล่าตาวิ่งยาวลิพี่ตัวคิดสนิทดูแต่เนี่ยคาลามาทะเลเซนเดียมาล้มสวาแค่เน่าจ่าเลยดูแต่เพียงด้วยข้อยอปูตุดาไปมาว่าอันเนี่ยยาวลิพี่เลยชัวร์เป็นยังไงคือส่งมาเช่นกันเป็นยังเส้นเล่าตามีบ่ายตาตาไม่รู้ท่าเกี่ยวยอสาเหตุพัดเองตัวบวบปีปีสมิลุตั้มมาท่าใจท่าเจ้าปัญญาตัวตัวมาและช่วยตัวเองออกมาหนุ่ยอุบะเบาเองง่ายเอาดังมาพี่หนุ่ยอุบะคู่โลเจ้าเสียมาบวายเอาขยาระไม่มีเจ้าสวยมามาพี่พี่ตัวบวบตายตาสวยเนาะจะช้าตัวอยู่ลูกเว้ยชัวร์ลงงานเนี่ยมาจริงเลยยามาพี่พี่ยังไม่มีวะตุ้มยาลูกมาลูกกามีอ่ะเพราะว่าเอาเยติหนีแกจะจับไปแม่หนุ่ยอุบะเจ้าเสียมาบวายเอามาไม่มีอันนาพี่พี่อ่ะพี่พี่ฮาร์โรตุเลปาชินไอ้มาลูยองอภิเลิกกันเนี่ยเราไหมมิวมานี่ท่านเนี่ยไม่มีญาติสิโอไม่มีปู่แก่ลูกเลยหนุ่ยอุบันจ้องเสียมาเลยผิดแค่ยาราเสียมาคลีรู้สิไม่ชาติยาเนี่ยไม่เปลี่ยนตียาเนี่ยดูเลยเขาเดี๋ยวเสียกุมยาตาไอ้ชีบ้านเปลี่ยนคลีรู้ท่าน้องพัดดาอยู่ผิดกูไม่เปลี่ยนมาคลีรู้สิที่เนี่ยแต่ดาอยากเตะบีออกมาเข้าหนูจะนอนเลยที่แต่ดาเกย์สาวชัวร์ลูจิวเต็มยาราไปเปล่าตัวบักลูกไปไม่ตาเปลี่ยวเปล่าพามาอู้มาพิวเปลี่ยนเดียวมิวเนี่ยเอาโชยมูเต็มยาไปพิวเปลี่ยนมูเล่าอย่างไหมตีว่าเจ้าชัวร์กันใช่ไหมมาเปลี่ยวใช่ไหมอู้เปล่าจะมาอยู่ไอ้สิ่งเด่นเนี่ยจริงหรือจะมาตีว่าเสียกุมยาตาเสียมาจะได้จู้จ่าว่าไปนี่นี่รู้หรือช่างเนี่ยจ่าว่าไปเจ้าหน้าลีพี่รับไปราชาหนูอุปนักกุมยาตาไม่เหยียบพี่ถอยไหลช่างกูจะได้ไปมาชัวร์ตาช่วยจีนี่ไปอ่ะเสียมาเสียจ้าชิโนพาลงเนี่ยแหละคลีรู้เซมีเสียจ้าบ่เสียมเนี่ยตาพออินจิชุบิยอเซมูเปลี่ยนใจมาคลีเนี่ยกูละตะเพ็ดสีมาป่วยไปชีซีจ้ามากูหลานเนี่ยลูกเดียวตื่นลายาเลยยัวหลู่รอมาหอจู้กูเตี่ยวไปกูเมตตายีเยเซมียอโทลุเสียคลีเดียวกูซวยอยู่ไปยออพอเต็นไล่เดทีกะเลียวขอทาไปยอโหมาเนี่ยวจั่นเนี่ยตูรู้ว้าตันกันคามียอทาแกยาเลยคลีเนี่ยกูไปแกไปยอชีซีเนี่ยทับไปยอเมียวฉาวาเลยကံပေါ်မှာရွာသားရရောက်နေပြီမဲ့ဝင်ကူမဲသူဆိုလို့ခလေးဖခင်၃ယောက်လောက်ပဲတွေ့ရတယ်။ထို့အထက်မှာကိုခလေးအပေါ်ရောက်လို့ခေါ်ပြန်မဲ့ဖခင်တယောက်ကြောင့်ရှင်တော်တော်လူစိတ်မရှိရပဲကိုခလေးဖေးမဖြစ်တော့ရနဲ့တခြားခလေးကိုမကူညီတော့ဟိုမှာကဲနေသူရှိနေပြီပဲ။လူဥပ္ပံတော်သားဖြစ်သွားတာကြောင့်ထို့လို့သူ့ခလေးကိုလက်ဆွဲပြီးတော့ထွက်သွားတယ်။အမိမတည့်တဲ့သူမှာနောက်ထပ်ခလေးနှစ်ယောက်ကိုခက်ခက်ကဲခေါ်လာပြီးတော့ကိုမြတ်တာလက်ကိုအပ်လိုက်တယ်။โจ้တို့ရတော့ဒီကလေးလေးယောက်ပဲတရားโจ้ပြောရေးတဲ့ကြာပါတာကျေးဇူးတင်ပါတယ်ရှင်လူအသက်တချောင်းကြရတာမုံမြတဲ့ကုတူပါပဲထို့လူကမ်းမေးပေါ်ကနေသူခီးဆောင်โจ้ဘွဲ့အေဂျီကိုလွှဲပြီးတော့ထွက်သွားတော့တယ်ထို့သူဘသူလဲဆိုတာတော့ຫນွေဥပန်မသိခဲ့ရှားဒီဥတုဆိုပါမှုကြောင့်တရားယူပြန်လဲတိဆောင်းနိုင်ခြင်းမရှိသေးတာကြောင့်ຫນွေဥပန်တို့အကြောင်းကိုပိတ်ထားလိုက်ရတယ်တရားပြုပြင်ကိစ္စကိုရွာအရှိပါအနောက်ပိုင်းခွဲကြပြီးကတ်တက်နေရကြတီဆောက်ချင်းအဆင်ကိုမရောက်သေးခလေးတငယ်တွေစာတင်ရက်တွေညော့နေသွားခြင်းပေါ်မှာစိတ်ပြက်လာတယ်ဒီတိုင်းကြည့်နေလို့တော့မရတော့ဆရာမကြီးနဲ့တာမင်မျိုးမြို့တက်အကြောက်ကြရမှာပဲဆရာကိုမြတ်တာတိခန့်လာချက်မရှိရကြမြို့တက်ပြီးတော့အကြောက်ကြဖို့ပြောဆိုတယ်ခူမာရွာလူကြီးတင်ထေးလာနေရဲ့ຫນွေဥပ္ပန်ဥကြောင့်ဝင်တယ်ကိုဥတင်တင်နဲ့သူ့ရဲ့တာကြော်စွာမင်းကောင်နဲ့ဒီမှာသူတို့မှာဟန်သေးကိုလိုက်ပါလာတယ်။မောင်မြတ်တာမျိုးကိုတက်ပြီးတော့တရားကိစ္စအကြောင်းကြောင့်မလို့ဆို။ဟုတ်တယ်ဥတင်တင်။ရွာအခုထိဘာမှမလုပ်ပြရလေ။ခလေးကြောင်းတက်ဖို့အခက်ခဲဖြစ်နေပြီလေ။ဒါကြောင့်မျိုးကအာနာပိုင်အဖွဲကိုအကြောင်းကြားမှာ။ဒီရွာမှာလူကြီးရှိနေရပဲ။ခမရအရင်ဆုံးအကြောင်းကြားခွင့်ပြုချက်တော့ယူရမှာပေါ့။ဒီမှာကြော်စွာနင်းအဖေငါတို့ဘက်ကတစ်ချိန်မကတော့အကြောင်းကြားပြီပြီ။လုံးဝမလုပ်တာ။ဒီရွာငါတို့ဘက်ကလုံးတင်တာလုပ်ရမှာပေါ့။တရားတစ်ခုဆောက်တယ်ဆိုတာနင်တို့လိုမြေပြူကလေးကမျိုးစာပြတလုံးလွှဲတယ်မှတ်လားသူ့နှစ်ခတ်သူ့အချိန်တွက်ချက်ပြီးမှ
lo lo ya ma mi nwe han the shin nit khe ji ma nin lo pyo ayu sa ri ya ataw mo win naw bu ta da de khu phit bu a ye ji ya lou kan saung ye pho be sia ma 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 aung sa ga cha han the ba ma sat ma pyo raw be sia ko myet da u tin the lo pa ga ta da ne pat tat bi yo ba pyo chin de le a chain ta la law do pe ya me ha ma phit na u tin de khle ri ya sa tin ye de yo di law thi pyet kwet lo ma phit nai ma aw အခုကတရားလုံးကခလေးမှမဟုတ်တာအနောက်ပန်းခလေးတွေပဲကြောင်းမတက်နိုင်တာသူတို့ထားပြီးတော့ကျန်တဲ့ခလေးတွေတင်ပေါ့ကြောစွာငါတို့စတင်တာအရှိပိုင်းအနောက်ပန်းခွဲခြားတက်မှတ်ပြီးတော့တင်လို့မရအောင်တန်းတူတင်ရတာနင်းတီထားမှာငါတို့ကစေတနာဝင်တဲ့အနေနဲ့စာလာတင်နေမှာမဟုတ်ဘူးအစိုးရဝင်တဲ့တွင်စပီးလို့တင်အောင်လုပ်ရမှာပဲမိငွေကြောစွာမင်းပစက်ပိတ်ထားစမ်းဟာဗျာအဖအခုလိုပြောဤပြောဤလုံးနေသူတို့ဘက်ကိုလိုက်ရောတလို့ဖြစ်သွားမယ်နော်။မောင်မြတ်တာနောက်9ရက်အတွင်းမှာအဖြေတစ်ခုပေးမယ်။ဥတင်သေးတို့အကြောင်းကနေပြန်ထွက်သွားတော့တယ်။ကျမတို့ကအကြောင်း9ရက်ထပ်ပြီးပြေးရမလို့ဖြစ်နေပြီ။ຫນွေဦးရဲ့ဆီယမ်မိုင်းမမရောက်သေးတော့ကိုဘကဆီယမ်မိုင်းအလားဆောင်ရင်သူတို့ပြောရဲ9ရက်ကိုအချိန်နဲ့ကြည့်ကြတာပေါ့။ဆီယမ်မမအောင်နဲ့ဖုန်းကြီးကြောင်းအယုံဆုံးကြိုက်ပို့ပြီးတော့ပြန်လာရာအလင်းရောင်ကမတဲမကွဲပဲရှိသေးတယ်။ဒီနေ့ဆရာမကြီးပြန်ရောက်မယ်ဆိုဟုတ်တယ်မမဆရာကိုမြင့်တာတော့မှတွားကြုံလို့ရှိရဲ့ငါ့ကိုတော့ကြောင်းအပြောင်းဝင်းနှိုးဖို့ပြောထားသေးတယ်ဆရာကိုမြင့်တာလူပြိုလူလူဖြစ်ပြီးတော့မျိုးကလာပြီးတော့ကြောင်းဆရာအလုပ်လုပ်နေသူကြောင်းမှာလည်းတိတ်တန့်အခန်းလေးလုပ်ပြီးတော့နေထိုင်တာစားရေးတောက်ရေကိုနှွေဥပမိခင်ရတောင်းဝင်ယူချက်ပြုတ်ပေးခဲ့တယ်ကြောင်းမကူလျှောက်လာရင်နှွေဦးဟိုမှာကြည့်စမ်းလူတယောက်တရားပတ်ကိုဝလုံးရီထမ်းမြို့တွားနေရအေးဘယ်သူလဲမသိဘူးတော့ကြည့်ရအောင်။ຫນွေဥပန်းလို့လာနေအောင်ထုတ်လို့မမြင်။တံတားအနှရှိတစ်ပိန်နာမှာရက်ကြည့်စင်မှာတံတားပြက်ကြီးကိုယာယီသွားလာလို့ရ။ဝလုံးတွေနဲ့ခါခါခါလောက်ကနေလူတယောက်ကိုတွေးလိုက်ရတယ်။ဒီလိုခလေးတို့ကဲကဲတဲ့သူပဲ။ရွာပျော့ပျော့နေအယူးဆိုရလား။မဖြစ်နိုင်ပါဘူးဟာ။ရွာလူအကြောင်းလဲနင်းသိတလောက်ပဲ။ထင်ရများရစ်စုပြီးရောပြောနေရ။ထိုလူຫນွေဥပန်းတို့ဘက်ကိုတစ်ချက်လဲကြည့်ပြီးတော့သူလုံးဆရာအပိတက်လုပ်ပြီးမှဝါဒတာကိုခံမခံသိရစိတ်တကြောက်လျှောက်ပြီးမှຫນွေဥပန်းတို့ဘက်ကိုလျှောက်လာတယ်။ကျုပ်ခမောင်းနှစ်ယောက်ကိုမြေတားရခံခြင်းနဲ့ဒီတောက်ကိုလောက်ကန်ခဲ့တာကိုရွာသူတွေမသိပါစေနဲ့။ကောင်းတာလုပ်တာပဲသိရလဲသိပါစေပေါ့။ကောင်းတာလုပ်တာကိုမကောင်းမြင်တဲ့လူတွေရန်လို့မို့မကြုံကျင်လို့ပေါ့။ထိုလူပြောလိုက်တဲ့စကားအတိတ်ပဲကိုသဘောပေါက်တယ်။ရွာလူကြီးနဲ့သူ့သားအုပ်စုတွေကလောက်ကန်သူပေါ်မှာရန်လို့မှာကောင်းပါပြီကျမတို့ဘသူမှမပြောပါဘူးတွားခွင့်ပြုပါအောင်နေပါအောင်ရှင်ဘသူလဲဆိုတာသိပြရစေကျုပ်ကအမြလေးုံရွာသားပါနာမည်တော့မပြောပြရစေနဲ့ခင်ဗျားတို့ခေါ်ကျင်တယ်လို့ခေါ်နိုင်ပါတယ်တတ်မှတ်တဲ့အတိုင်းပေါ့ဗျာအဲထိုလူပြောင်းအောင်တန်းတယ်လို့ရှိနေတဲ့နှုတ်ခမ်းပါလေးကစကားလေးအဆုံးသတ်သွားပြီးတော့ຫນွေဦးပန်းတို့ကြောက်ခံပြီးတော့ချက်သွားလေးရဲ့ຫນွေဦးဘလို့ခန်းစားရလဲမပြောတဘူးမမပြောနိုင်တာတခုလို့ရှိရယ်သူဟာယူသွွနေလို့တော့မဟုတ်ဘူးသူ့နာမည်ဘယ်လိုစဉ်းစားမိလဲလူပေါ်ကတော့ခက်ချော့ချော့ပဲနော်ထိုလူအတွက်နာမည်လေးတလုံးခေါ်ဖို့အတွက်ຫນွေဦးရဲ့အတွေးအိမ်လေးရဲ့ဝင်ရောက်မှုလေးကတော့ရှင်ခွန်ပွဲကောင်းနေလေးရယ်ဆရာမယူဦးတင်တင်မြတ်တရဲ့ခန့်ချက်ချောက်မြို့ကိုသွားပြီးအကြောင်းကြားဖို့ကိစ္စကိုရွှေ့ဆိုင်လိုက်ရတယ်တရားအစ်တကိုတလာအတွင်းလောက်ခံပေးမယ်လို့ဦးတင်တီဘကခတိပေးတာကြောင့်ဆရာမကြီးကလိုက်ရောခဲ့တာခလေးတွေကြောင်းပြန်ပြီးတက်နိုင်ပြီအမိမသိတဲ့လူရဲ့စေတနာကြောင့်ဝါဒတာလေးကနေကြောင်းအောင်လာနိုင်ခဲ့တာဝါဒတာတိဆောက်တာပေါ့စနစ်ကြတယ်ဖြစ်တယ်လို့ထားတာမဟုတ်ဘူးပြီးတော့လှုပ်ထားတဲ့ပုံစံကတကယ်ခံခန့်တဲ့တတာပဲဒီလိုကဆောက်လို့ပညာတက်ကျွမ်းသူဖြစ်ရမယ်ရွာလူလှုပ်တာတော့မဖြစ်နိုင်ဘူးຫນွေဥပနဲ့မမအောင်လို့နှစ်ယောက်ကလွဲပြီးတော့ဘသူမှမပြောပြတဲ့အချိန်မှာဆရာကိုမြတ်တာလည်းပါဝင်ခဲ့တယ်။ဆရာကိုမြတ်တာပုံမှာမယုံကြည်လို့တော့မဟုတ်ထိုးလူပုံမှာပေးထားတဲ့ကတိကိုမပြတ်ချင်လို့ကိုမြတ်တာကဘာလို့ပြောနိုင်တာလဲ။မနေ့ကတရားပုံကျွန်တော်တေချာသွားပြောလည်လာခဲ့တာ။ဆရာမကြီးကခလေးအတွက်စိုးရိမ်မျိုးကြည်ခိုင်တာပါ။ရွာသူတွေလုံမဲဆိုရင်ဝါးနေရတဲ့ကျိုးရိုးပဲအများဆုံးတော့မှာအခုလုံထားတာကသူနဲ့ကျုံတုံးတဲ့နေရာမှာတုံးပြီးတော့တန်မူလီတချို့တော့တသားနဲ့ကပ်ပြီးတော့အုံပြူထားသေးတာ။စိတ်ဝင်စားဖို့ကောင်းတာကတညာရဲနဲ့ပြီးအောင်ဘလို့လုံးလိုက်လည်းမသိပါဘူးညနေပိုင်းကကျွန်တော်တရားနာရောက်တော့ဘာမှမလုပ်ရသေးဘူးမနေ့ဆရာမကြီးကိုတွားပြောကြတော့တရားဖြစ်နေပြီတခုတော့စဉ်းစားမိရဲ့တရားကိုကြိုတင်တိုင်းထွားမယ်
比如变成木的路边嘛，再开路段没有偏来呢。我们大表的路没有偏来嘛嘞。张伯爷离偏大家，女五班女二妈，我们大他们拉啥表，是卡表你也偏来耶。女五好嘛，女五班女二爸我妈也来耶，你们地图对来呀嘞。问官表吧，问给吧，把给上面水路嘞。姑娘的胡老当真了吧？三的比老杨妈那边，三妈到位还没杨母喂，都等伢不生的围路那边，都等苦情的爸不生妈没养老，偏来没那么对哦。姑娘能为哪哦？再也啦，没再也当妈妈的。哦，没好大钱呀吧嘞？看哪里喏？怎么三大表又来了没？女五班能不把哥为没有？三一天三都没有，不是那偷表背来的。路为谁走路？都没偷背来的，偏离的。不是那罗，他偷着背吧嘞？你把这都没顾你来打吧？都单位听了没有啦？那边，先爷，徐阿对呢？怎么罗他差几把先？这是怎么嘞？哦，不是变不背吧没？呼，嗯。女五班嘛，不过表姐妹们，除了那脑袋卡松紧那家，搞你来没耶？姑娘答：啊，姑的都爱萝卜，先阿面的表表吧。女五班咯，真的应该为啥变那什么，没得那么地步？姑娘答：对口母呀，阿多你是萝卜，张先阿没批评呢，送到被批不搞呢。他来把罗表，女五班开门开脑表言：第六路我真的第六要你路，先。看啥子的裤子，不怕我身边有大牛嘞，偏高偏矮呢？身为啥不高呢？露掉背喏。大嘞女哦，你身为啥那边啦？高嘛，彪了没？我身为啥啦？就是那张脸饱满吧。这老身体嘛，伢利用用的不得了，半夜的裤天门里面，说实话，路呢伢利用用，就是的裤偏薄烂烂的，高了瘦了让我彪得不？怎么的裤瘦也没耶？提路呢，做啥没搞？喊提路的不？女五班谁的嘛？这个月收玉米啊？都等你的苦劳，这谁你的？妈妈哦，婆婆不要，女五班都等我拿个。这个月收银，都等我拿我们店里面。提路呢不得不要，看啥了里头咯？我要看阿妹妹。女五，哎呀，有那么对呀吧啦？十月今朝要得提，提路么对呀的？这些雷暴要到，路掉一破年了，得得也来看那位哦。青年白马，你屋里那老人，但不敢离得车，小马的车，送的长路，谁做比他对来呀的？别白马了，脚步一直踩碎他位哦，这车白马了，吐吐就咱们对呀。这些培养人白乌马了，多一样本领为各路他嘞。都不话里那多了，很咋样没呢？哎呀，这些白马，我带队买队，做队那小半年。阿哥嘞，心里没有，得得也离吧啦。哎，母包队咋啦呗？天没有啦没有咯，都开要变。母队嘛变咋啦不哈？你也没你也有啦。你跟不急吧哈？没你也有么好跑哈？谁也不也得买，配得买拉嘛走路。母带天耍远你咋嘛呗？路东要谁也太远啦嘞？谁也不嘛欧式走路要你呀哦。伢利用越大越么好，得差越要拉对撇哩。头路东下，女五班路一定稳水边哦。哎，一千嘛，白钱要拉边哦，十一包别得边哦，多了天我老板呢也差来的。明儿爬高木路也一样嘞，差瓜。咱那鸟个别问头尾没，那我们要来呗。头路我老板阿妈冇多少嘞，看伢路变咋吧，走给啥走先没？怎么路这样偏呀啦？怎么路看不上来么？现在都偏些没？没些嘛呢？别，看伢瑞狗对卡吧，提八多里没？别嘛打别嘛。土路一点变开哪家？女五班路变开家嘞？女五班是也是来不了几哟。土路我拢不看毛对面哟，木也嘛小拉呢对来呀嘞？都陪多么路来么对哟？他别路来嘛么对呀？都不在啊，特别没帮那么保护，都那年有阿伯过。我们大舅明年大病了，张总就表扬没。女五班侬尿大，母带进没几月呢，咋嘛嘞？张丽秀拉开家嘞。
ညို့ဟာအချုပ်ကိုပို့လိုက်ပြီးနေဦးပန်ကိုမြတ်သာအပြန်းပြန်လာပြီးတော့ပြောလိုက်တဲ့စကားကြောင့်ရှင်ထိတ်သွားစေတယ်ရှင်ဦးတင်တွေပြောတဲ့စကားအရဆိုရင်ဟိုလူတောင်ကဆေးရပုံမှာမိုးတက်ခုတော့အတလူကြီးရိုက်ချတာတဲ့ဒါတသက်ချောက်ချတာဟိုလူတောင်ကဘာဖြစ်သွားလဲဘာမှမဖြစ်ဘူးရွာလူကြီးအိမ်မှာတော့တွေ့ခဲ့သေးတယ်ကျမတို့ဘယ်လိုလုပ်ကြမလဲတကူပဲရှိရဲ့ဒီမှာရှင်တော့ရမှာမဟုတ်ဘူး မျိုးတီတက်ပြီးရှင်းမှာဖြစ်မယ်။ကျမတို့လိုက်သွားခြင်းနဲ့လိုက်သွားခြင်းနဲ့ဆိုဒီနေ့လိုက်မှာရမယ်။မနေ့ပြန်ဆိုကြောင်းဖွဲ့ရဲ့ရွာမျိုးပေါ်သွားဖို့စံကယ်ကယ်ရီရှိနေရကြအခက်ခဲတော့မရှိ။နိုင်ပိုင်းနဲ့မျိုးကိုသွားနိုင်တယ်။ຫນွေဥပ္ပနုတော်ရဆံကယ်ကယ်ရီနှစ်စီးနဲ့မျိုးပေါ်ကိုတက်လာတယ်။ရဲစခန်းရောက်တဲ့အခါမှာဟဲ့မိຫນွေရဲစခန်းကိုဘာလာလောက်တာလဲ။ကိုလေးဆန် ຫນွေဥပ္ပန်ရဲ့ဆယ်တန်းအတူတက်ပြီးတော့မြန်မာနိုင်ငံရဲ့တက်ဖွဲ့နယ်ဝင်သွားတယ်။တငယ်ချင်းကိုလေးဆန်ဖြစ်နေတယ်။နင်းဒီမှာတာဝန်ကျနေလား။အတော်ပဲဟာ။ຫນွေဥပ္ပန်အကြောင်းဆုံးရှင်းပြလိုက်တယ်။နင်ပြောရလို့ကအခုနင်ပြောပြတယ်လို့တခေါမှမပြောဘူး။ဇေယျဘော်တက်ပြီးတော့ရန်ကလိုရိုက်လိုက်တာလို့ပဲပြောတာ။သူ့နာမည်ကိုဘယ်လိုပေးထားလဲ။ခန္ဓာ။သူ့နာမည်ကခန္ဓာ။ကိုလေးဆန်နင
Nino Yalujine, who don't go, didn't even cock on like Bame. Nino Dinjajagar, or Mupuyame. Pume, or Gulisa, now canana dugo yamla. Sato Zario, Pujine. Bully, see I told me, I told you canane, dugo be like ba. Gumna than a mamma on noa, Saza topio, where eh? A song ye bolia. A toja canna, a duilare. A togana ma tiny canna. Mata yapio, no uber tea like day. Palu lay la rabia. Shin palu a man of your alley. Zolulu to a tonga dole palma, tikai zaramishu. Come here, say mako de gao, matikai zin loma. Take out the asra, a man deam yoko bima, gagoramu, zama lamacanao. A good map chamel, pumpio pia lipi. Shin baga a man I may bioba. จะมาเปล่าชิมติจูจงปิ้วนี่มาละกูแค่นะเมนซะก็รู้ตําบ่แม่อ๋อจ้องไม่หลุดป่าวจี้ซุตําแม่จ้องหลุดๆตัวจี้ซุตําเสียไม่หลุดป่าวเปียปะหลุเลยสรเอาจ้องอ่ะหลุเลยเสียพามาไม่เหมือนเลยหลุขึ้นนี่หลุป่าชินหลุฤตลอดๆหลุไปเนี่ยเนาะม้งตีจิ้นจ้องเนาะไม่ขึ้นไหนมาจ้องบดูมามงเตียเนี่ยไม่เสร็จสรมูตะครูก็สิเอ มันน่ะไม่ล้วยนายชินยัวเปลี่ยนลาออกมาล่ะญาลีอยู่เสียคลีมาจ้องมาพูถั่วอะดิแต่ไม้จองลิชินี่ดิลูกเนาะไม่ผิดมันนี่เปลี่ยนลาออกมาว่ะเสียกูเมตตาเนี่ยมามาเอาเนาะซ้าใส่เนี่ยยောက်ลาจ้ะแกน่ะอั่วเปบิ๋อเปลี่ยนเกยรอเด้แกน่ะเปล่าเนี่ยญาลีบ่งเสียพอตะไม้จองลิสวยสกาวเนาะหน่วยอุบัติสิทธิ์เดมาซ้วมัดทาไล่เด้ พี่เบียอมุจีอีบีบ่อติ้นแจ่เปียวเนี่ยจ้าเสียบ่อเกยซาโอจีอีบีลายาเดอุตินทีเนี่ยพี่บีมาอลุงเนี่ยปะตะบิ๊อมะเกนเนี่ยอาจารย์นี่ชื่อตะลุพี่บีอลุษิญเพียเนี่ยจ้าหน่วยอุบันไล่ยอไปลายาเดคันนาร่ออโชติยะเปลี่ยนลุลายตะเตียวจ้าไปแม้ลูร่อไม่ตุยาเตจ้องหมูซาซินเจ๋มมาอะตันเนี่ยซะเปวยมามะมาอองเนี่ยทะเมนซาเยหน่วยอุเนนตะเนตะคู่จ้าไปบีล่ะเสียมาเนี่ยคันนาโอชวาลุจีอุตินทีอ่ะ เนนทบุลงนี่บีพาโหอโพอูโพอ๋อมสนั่นเลยป่าเดคันนาซุ่ยหลัวชวาดุขะไปโหยောက်ลาราสุบิยอตะกาลงตะเถิงเปลี่ยนตาล่ะดิถ้าหลูจีอุเนเตยชวาดุยาต้ายเนสั่นตาเนเนนทุบแต่ตะบอมเปลี่ยนเสินเนียปาริคองชุ่งเนี่ยแหละกูเมตตาเองคันนาตะเถิงจ้าหยาบิยอพาโลยอมแหนเนาะไม่ติยอเสียกะเนเนนทุบแต่ตะเถิงล่ะ ตุ๊ดตะเปิ่นบ่มาเตียอุบเน่ไม่ลุกเกินเนี่ยดูเสร็จตะมาเรียเลยพี่ออนี่ท้ายเสียไม่ชื่อโลนี่ท้ายเนี่ยตัวอาจารย์มันเนี่ยโดนลงไม่อยากบ่อู้ตู้จอกตุ๊ดตะมาอเผ็ดตะบ้อลงเยอะด้วยบ้ามาลุกเคยมาหมอกตาอู้จินเตียชวาหลุเนี่ยตะบ้อจ้องสุบิยอเน่ถ่มมาเลยจนจ้าไปบ่เวโหคันปิยะเสียหลุโลพูเยแท้อะเมียสกาฤตาลุกขึ้นน่ะลุไม่อยากหน่วยอุบันและคณะอั่วตอกละส่องยะเนียเว เสียไม้สีมาพ้องสะขึ้นตามิยอหน่วยอุบัติตังเงินจิสะแค้นหมออกุญีต้องไล่บ่คันเอากอกแก้ปี้หน่ายนาตาวินชื่อตุยเวย่าหน่ายเม
နွေဦးပန်းထမင်းနောင်ဆက်မစားတော့ပဲဆီယာမယုံကဘကိုခတ်တော်တော်လေးထွက်လာတယ်ဆီယာကိုမြင့်တာပြောတယ်လို့ပဲကန္နာနဲ့ပတ်သက်ပြီးတော့တောကလက်ဆောင်လိုရလိုက်တယ်လို့သူ့ဘဝထဲမှာတန်ရုံးစင်ကူပွားလေးရောက်နေခဲ့ပြီကျော်စောင်းမင်းကောင်နဲ့ဥတင်တေဥဆောင်မင်းရောရွာရွာသားဆယ်ယောက်နဲ့ဒုတ်တားလန့်တွေခိုင်ဆောင်မင်းရောတုတ်တံမကူသွားနေလေရဲ့တုတ်တံမကူမြင်ရတဲ့ကုန်းမြင့်ပေါ်ကရက်ကြည့်ပြီးရောຫນွေဥပန်းတို့ရှင်မောနေရတယ်ခန္ဓာကိုရွာသားနှစ်ယောက်ကလက်မှာဝလုံးရှိတိုင်းမြော့ကျိုးရည်နဲ့တုံနှောင်ခေါ်လာတယ်တကယ်ရာဆွေတိုင်းလို့ဖမ်းတော့တယ်လို့ပဲဟာမယမ်းလိုက်ကြတာငါသွားမယ်ຫນွေဥနင်းစိတ်မလုံးနဲ့လေသူကအများစုဟာနင်းသွားလဲဘာမှတားလို့မရဘူးကိုမြတ်တာလာနေရဲ့ຫນွေဥပန်းသူတို့ဘာလုပ်နိုင်မလဲဆိုတာစောင့်ကြည့်ပါဦးသူတို့လောက်ရက်တွေကဥပဒေအပြင်ဘက်ကိုရောက်နေပြီကျော်စောင်းမင်းကောင်နဲ့လူအုပ်ကြီးຫນွေဥပန်းတို့အနာကိုရောက်လာတယ်ခန္ဓာကိုရိုက်နှက်ထားတာကြောင့်မျက်နှာမှာလည်းဒဏ်ရာတွေနဲ့ရွာဒုက္ခပြေကိုရောက်လာတဲ့အခါပြက်ရှင်ရွာသားအုပ်စုတွေကတယောက်အတန်ပေးရနဲ့ကြံရသားရိုက်နှက်ဖို့ပြင်လိုက်စင်ပါကိုမြတ်တာကခန္ဓာအရှိရနေဝင်ရလိုက်ပြီခမရတို့အခုလို့ရကဥပဒေမဲ့လို့ရဦးကျူးလွန်နေရနော်ကျွန်တော်နဲ့တော့မပတ်သက်ဘူးဒါပေမဲ့လူလူချင်းတရားဥပဒေမဲ့ရက်ဆက်နေရတော့ကြည်နေလို့မရအောင်ဒီလိုဥပဒေနဲ့ညှိစုံနေတော့မှခမရလွတ်လွတ်စပ်ပဲလုပ်ပိုင်မှာမရှိဘူးဥတင်ထေရရွာလူကြီးပါငါရွာလူကြီးမှုလုပ်ပေးနေရလေဆရာလေးကစတင်တဲ့အလုပ်ကလွယ်ပြီးတော့အခုကိစ္စတွေဝင်မပါပါနဲ့စကမ်းမှုကိုလေးဆန်နဲ့သူ့တက်ဖွဲ့ဝင်တွေစံကိန်းနဲ့ရောက်လာတော့မှအားလုံးနောက်ဆုတ်သွားကြတော့တယ်ဦးတင်တင်ဒါပါလို့တာလဲဟိုဟိုကောက်ဖမ်းလာတာဒီကောက်ရောဖြတ်စည်းဖို့ရောက်လာတဲ့ကောက်မဖမ်းတာပါသူရောဖြတ်မဲဆိုရင်တက်တေထောက်တာဘာရှိလဲဟိုဒီလိုရှိပါတယ်စကမ်းမှုကြုံကြပြီပါပဲခင်ဗျားတို့ရောဥဖုအောင်ရဲ့ဥပဒေမဲ့ပြောဆိုချက်ရဖမ်းတာမလားဦးတင်တင်ခင်ဗျားရောလူကြီးတယောက်လို့ပြီးရောခုလိုဥပဒေမဲ့လောက်တော့ခွင့်မလွန်နိုင်ဘူးခုကြည့်စမ်းခမရောက်လက်ထဲမှာကင်တာလက်နက်တွေကလူတယောက်ကိုသိစေနိုင်တာတွေဒါလူတက်မှုကျူးလို့မပြင်စင်တာပဲဘာပြစ်မှမကျူးလို့နဲ့သူ့ဘောမှာရိုင်းနေမှုကဥပဒေချောင်ရအရေးယူလို့ရတယ်ခမရသိလားအာဆရာရဲ့တောင်းမှန်ပါတယ်ရွာလူရအတင်းတောင်းဆိုလို့အဖမဖြစ်မနေဖမ်းဆီးရတာပါဖမ်းဆီးရဆိုရင်တော့အခုလိုရိုက်နှက်ပြီးတော့ခမရကိုခေါ်လာပြုံကြည့်ပါဦးလူတယောက်ကိုနှိမ့်ဆက်ညင်ပတ်ပြီးတော့လူမဆိုတာခေါ်ခဲ့တာပဲဒါပရိသရိခင်မဟုတ်ဘူးဗျဥတင်သေးခမည်းရဲ့ဥဖို့အောင်ရဲ့ခမည်းတိုင်းနဲ့စကန်ကိုလိုက်ခဲ့ရိုင်းနှက်ခဲ့ရွာသားတွေလည်းခေါ်ခဲ့ဆရာကျော်မြင့်ခန္ဓာကိုကြိတ်လက်စေခဲ့မှာစိတ်ထက်ပြီးတော့စိတ်စိတ်ချက်ကိုယူခဲ့ပါဟုတ်ခဲ့ပါခမည်းຫນွေဥပန်းနဲ့ကိုမြတ်တာခန္ဓာကိုကျူးရီဖြီးပေးပြီးတော့ကြေးရွာစည်းကမ်းစီတွဲခေါ်လာတယ်ဒီလူတွေလူစိတ်ပြောင်းနေလားမသိပါဘူးຫນွေဥပန်းရဲ့ခန္ဓာရဲ့ထန်ရတဲ့ချက်တူကြည့်ပြီးတော့မျက်ရည်အောင်ဝိုင်းမိတယ်ဥတင်ထင်းနဲ့ကြော်ဆောင်မင်းခေါင်တွေရိုက်နှက်မှုတွေကြောင့်ခန္ဓာတရားဇေယျပုံမှာမထနိုင်သေးဥတင်ထင်းကြော်ဆောင်မင်းခေါင်နဲ့ရွာသားဆရာကိုဥပဒေအတိုင်းအေးအေးယူဆောင်ရတာကြောင့်ညာလေးရုံရွာမှာရွာလူကြီးယာယီကင်းမဲ့နေတယ်ယာယီအုတ်ချုပ်ရုံရွာရွာရမရဖတွေကအုတ်ချုပ်ထားရတယ်အဲ့လိုအဖြစ်ပြက်ပေါ်မှာတော်တာမီတွေပတ်ကွဲသူတွေကတော့ဥပချင်းနဲ့ဥဖို့အောင်တို့ပဲဖြစ်လေရဲ့ဒီချိုးကောင်မရှင်းနိုင်လို့ကတော့ရွာမှာဒီထက်ကိုအချင်းနေစုမဲ့ဥပချင်းအချင်းနေစုတာထက်ကျုပ်သားရောကျုပ်မီပါထောင်ကြတော့မဲ့အချင်းနေရောက်နေပြီခမည်းပညာနဲ့ဘာမှမလုပ်နိုင်တော့ဘူးလားဥဖို့အောင်ကျုပ်ခံပြရပစ္စည်းတစ်ခုပေါ်နေတယ်ပစ္စည်းတစ်ခုပဲကျန်တော့တယ်ဒီပစ္စည်းတာအောင်မြင်သွားရင်ကျုပ်တို့အသက်ကိုစိုက်တဲ့လောက်ရှေးပြီးနေလို့ရမယ်ညီရှုမှုပြန်တဲ့ဒီလိုဖြစ်မှာဥပ္ပောအရေးစကားကိုကြားလိုက်ရဥပချင်းမှာမယုံနိုင်အောင်ဖြစ်သွားတယ်။ခံပြီးရကျန်းစာကိုတော်ရရစီပြက်တဆူကနေရခဲ့တာ။ကျန်းနေရအတိုင်းလုံနေရအခုဆိုရင်၅နှစ်တောင်ရှိပြီ။နောက်ဆုံးအစဉ်ဖို့ဖို့ပဲကျန်းတော့တာ။တစ်ချက်ကနှစ်ချက်ကိုဖြစ်သွားတာ။အခုစီရဲပုံရောက်နေခေါင်းမျက်လုံးထုတ်ယူရမှာ။တခြားမျက်လုံးတွေနဲ့မရဘူးပေါ့။မရဘူး။ကျုပ်တွက်ချက်တဲ့အရာဆိုရင်တော့ဒီကောင်ကနှက်ခတ်အကြဆုံးကောင်ပဲ။ရှင်းတဲ့နေရာမှာတခါတက်ပြစ်လို့မရအောင်မတိခင်မျက်လုံးကိုစေးစီမှန်ပြီးတော့ဖောက်ထုတ်ယူပါမှာဒီအဆင့်ပြီးရင်ခမည်းပစ္စည်းကအောင်မြင်သွားပြီပေါ့တိတ်ပြီးဟုတ်တာပေါ့ဘလို့ရှင်းမလဲဆိုတာတော့ကြံစီရမယ်ခမည်းသားတင်ထေးရတော့
lucu ya rupanya mah teja awa bi, thamu jawa orang mah, hukau a c e b amu apa mesu, cote ku sih dah mih, di kau a cote biya, amu c e b dua siu awa mih, biu mah sih nabo, kamyah aja mesu awo, tak kuro sih eh, di kau apa mah kapio kapio sesan lai thane, jual lu ye sih deh mah, tamu pih tuanai nih, di kau tu jual long di thamu kau mau dia lu ya mih. Betul amat dia, ni apa mah tua biu tu mah wabiang, kamu yang walai keo, jauh sih aku mah tua yo. Kamu yang memilih mana, memilih apa? Pengurus ni hobi lulu tapi lai dah, tiada lah. Upu awal ye, ni dua di laut jama, palu di sekarang memilih ale. Jauh sih deh mah, pengurus di belulu yo, ada mah dia lulu teni ya. Jauh lai bising kan ni pujuh, tu kurang tapi yo, ni teh mah jauh kei suami nyuk kei ale. Ni dua di laut jama lo, di sana ada mawin ayam bau, kau ni mah teh macam apa mana? Teh macam mana esok lo? Hukang tajau bongsang, tu bawa macam apa jami? Di kau jodoh ni kagin ni nak jami no? Tukur tu pada itu malu lo, palu lo ni. Senjini aku kamyo jilo. Tajau suai kau, lu semua paham malu ye? Di kau si mah, guru mian itu nampai. Kamyo guru itu nampai, kamyo mian itu malah. Tajau itu minyak uban liat, jenjala leh deh, cuy alazong kau nak kain sura, nyesi tuh dia ada apa? Ayat dia cendeh, cumi ni leh tahu we. Tuh isi ya, kamyah dia orang ni leh ayer ya, cuk dua bini ya, dini ni leh no. Upu awe, dini ya di ulu jauh sebab tuan ni luba, biar tua jauh leh biar halu miao. Kamyah mu tua jauh, kudi atas yang we bini, emba ye. Cuk atas yang meluba o. Tua jadi ni dah macam jorobah. Baca, jangan cuci sama. Yuan ni ulang di dekat lai luba. Wen lagi, ngadah ni ngamia pari malai le. Tuh amu dia yang mendingnya, jessica macam apa sih nama lupa bah. Lupa lor hok bah, hok kau siap cuci jang lama meyam ni, pah malu lu meyau. Tapi yang malai dia, hok jang siapnya dah ni nui uban ule, amu shopau lupa bu pio bah. เออตาเจ้าขอพี่อ๋อเนี่ยเราจะกายมาไหมอาบ้าบ้าเชอาเช่นตั้งไม่ยาวเนาะลูกเสียชีวิตอันยังลูกโตสักแค่หมอกูกิซาบมาโทษตาเอี้ยนทวนเนี่ยอุปอ๋อขมยาอสุนเนี่ยลูกเสียชีวิตลูกเปล่าอากูขมยาป่วยได้ป่วยเป็นมูลูกโตเจ้าสีแมนบีไหมขมยาตายอ๋อขมยามีอ๋อเปียมิลูเสียไหมเจ้าเป็นยาเปล่าส่วนเลยสุดอ่ะตุยามาบ่เจ้าบอกมาอากูลูกคิวซาเปียวเจ้าสุดเดมาร์เอ จีสุดที่มึงมาลูบ้าของแค่ไหนฉันเลยจะมาลูบ้ามากูยิ่งเกลียดไปหนุ่ยอุปนัยมามาเอาเนี่ยเสียกูมีตาลูแค่น่าสูรลาบีสิเนสัตว์เสียเวลาปูไปเย่กูแค่น้องแต่ยาริตตายละมันตายมิวเซียวตัวเบียวยาจามเลยแต่ตาเราตัวพี่นี่มาบีเสียงตัวเอ็มว่าปูจีตัวเลยไม่เบียปีเกอร์ไรเลยปีเกอร์เนี่ยมาเวทท้าจีจีมาเลย กูรู้เรียสิ่งที่น่ากังวลทั้งลูกกังวลในตัวมันหอบกูกันนะมันไม่รู้เปล่าหอบอะไรทำไมที่เดิมมาอยู่ยังมีป้าตัวอื่นตัวป้ามันนี่เนี่ยอุบัติเหตุสุดพูดเนี่ยลูกต้องเอาอย่างไรอ่ะมูเจอีบีบูลาเปล่าจะโน้บกันหรอพี่จะไม่ใช่เปล่าทำไมอุบัติเหตุจะเอาไปมาหรอจะโน้บเปล่าจะพูดหรอเปล่าอะไรเด็ดตัวพี่นี่บอกว่าหรอจะโน้บกันจะเอี้ยนเนี่ยมัวไปบีเลยถ้าตัวเทมากูกันนะ เดี๋ยวอุบลเดียวตุลุจีเนี่ยพงษ์เนี่ยยามไม่รู้เทนี่อ่ะตุลุพี่มุกเรกีซ่ากูกันอาเจี๋ยอยู่เนี่ยไม่เอาเลยตุลุอพยพชีสว่าอุตินทีเวอุบลเนี่ยยี่อุชุดเรือลุยเดียวเนี่ยอุบลเดียวไม่รู้อยู่จุลน่ะปูพี่อพยพจีเอจะนอนรอพามานำเลยจ้าอยู่อาตาอีตัวเป้เสียมก้าวพี่มีอ่ะกูพี่อยากดีกาเจี๋ยแค่อุปโอ้งสวยลุยจ้าไหมจะนอนดีลุยอันนี้ก็เลยลาเจี๋ยเสียโอกาสกูพี่นี่ตุลุเว้ ใช่พาลูกเปล่าไหนน่าเลยสุดหรอตัวนี้จะนอนสกัดเปล่าจีหรอตัวเปล่าเนี่ยสกัดเรียไม่พี่ไหนเนี่ยเจ้าเนี่ยเปล่าเนี่ยเปล่าตัวกูตัวแคมเปียเสียอีหลุดแคมทาวิอ่ะอายุอุตส่าห์เรียแต่พัฒน์ส่งยาวเนี่ยตัวยูร่าอีมันจิ๋วชัวร์ลุยช้าเนี่ยตัวเข้ากูไหมกูก็ใช้อยู่ที่ด้านพี่ทาวิอ่ะไม่ยาวตัวเดินเอาลงมาพี่ไหมหนุ่ยอุปนุปเปล่าเนี่ยสกัดไว้เนี่ยมาแค่นาเดียว น้าท่านเนี่ยเลยเบียวจะเข้ามาไม่เบียวชัวร์มาน้าท่านลุยอยู่ช่วยเอาไหมสู้
ဖေတို့ပြောနေကြတာကိုကြားနေရတာပဲဘသူရွေးမဲဆိုတာမသိသေးဘူးကိုမြတ်သားကျွန်တော်ကရွာကမဟုတ်တော့ဘသူစိတ်သက်ဘလို့ရှိရဆိုတာမသိဘူးလေရွာအနေနဲ့ကိုရွာအကျိုးကြည့်နိုင်တယ်လို့တယောက်တော့တေချာရွေးချယ်ဖို့တင်ပြီးအုပ်ချုပ်ရေးစနစ်အများကြီးပြောင်းနေပြီရွာကိုရှေ့စနစ်အုပ်ချုပ်ပုံစံနဲ့တော့မအုပ်ချုပ်တင်တော့စကားကောင်းနေရတဲ့ညနေအောင်ဆောင်းတော့မယ်ပြန်ကြရအောင်ကိုကန္နာပြန်ခွင့်ပြုပါအောင်ဆရဲအပေါက်လေးထိခန္ဓာလိုက်ပို့ရင်သူတို့ဆရဲပေါ်ကနေရက်ပြီးကြည့်နေရဲ့နှွေဦးနင်းဘွားလေးရဲ့ကိုခန္ဓာရောက်နေပြီလားလို့မေးမလို့ငါမညာချင်ပါဦးဟာသူ့ဘွားလေးကိုတနာမိအမှန်ပဲနှွေဦးပန့်ရင်တန်ရုံးစင်တွေမှာတနာချင်းကြောင့်ဖြစ်ရတဲ့တန်ရုံးစင်အဆိုးဆုံးနော်တတိထားအောင်ပါဝတ္တိထားမှလည်းဆရာကိုမြတ်သားတန်ရုံးစင်ကြိုးတွေရွဖွဲ့တာများလာရင်နှလုံးသားတိတ်ပြီးတော့ခံနိုင်မရှိတဘူးတော်ကြဆရာကိုမြတ်သားစကားလေးပြတ်သွားပြီမဲ့ဒီစကားလေးရဲ့နောက်ဆက်တွေအထိပ္ပယ်ကိုနှွေဦးပန်သဘောပေါက်ပြီမဲ့ညှင်းဆက်မှုတော့စကားမဆိုမင်းဒါပေမဲ့ဝန်ခံမှုအထိတော့တတိမရှိခဲ့တာအမှန်ပဲချစ်ချင်းတရားဆိုတာမွေးဖွားခြင်းနဲ့ရှင်တတတဲ့အရာတခုမဟုတ်လားဦးတင်တဲ့အပါဝဲကြောစွာမင်းကောင်နဲ့ရွာသားဆယောက်တို့တရားရုံးကထောင်တန်6လစီအပြစ်ဒဏ်ချမှတ်လိုက်တာကြောင့်ဥပချစ်ထောတာမီပောက်ကွဲတော်တယ်ဥဖူးအောင်ခိုင်းတဲ့ကိစ္စတကူဥပချစ်ပြက်ကွက်ခဲ့တာရှိရဲ့ဒါကလည်းတုတ်တက်မှာည7နာရီသွားပြီးအလောင်းတစ်ခုရဲ့ခေါင်ပေါ်ယူခိုင်းတာဥပချစ်ပထမတော့သွားယူဖို့အတွက်သူ့အလို့သမားတော့အရက်တိုက်ပြီးမှတရားမှမလုပ်ရဲလို့မလုပ်ဖြစ်ခဲ့ကျုပ်ပညာမယုံအခုလိုပဲဖြစ်မှာမယုံလို့တော့မဟုတ်ပါဘူးဗျာဘသူမှမလို့ရဲလို့နောက်တစ်ခါဆိုမဖြစ်မနေလုပ်ပါမယ်အခုဘာလို့ရမလဲပြောပါကျုပ်တို့အတွက်အန်တီရပြုမဲ့တော်ရောက်နေပြီဒီကောင်အရှင်ဖမ်းပြီးတော့မျက်လုံးထုတ်ဖို့ကိစ္စလုပ်တော့တခုတော့ပြောထားမယ်ဥပချက်အခုလောက်ကမဲ့သူတွေကပြီးသေးတဲ့ဖို့လို့လို့မယ်အချိန်သိမ့်မရအောင်ဒီလာထဲမှာကြမယ်ကျေစုံနဲ့ခက်နဲ့ခံပြီးအစည်းဆွဲကိုလုပ်ရမှာနော်ရပောင်း20တော့ရမယ်ဒီလောက်အချိန်ဆိုရင်တော့ဖြစ်ပါတယ်ကျုပ်တို့ရွာစုဘက်ကလူမိုက်တွေစီသွားပြီးတော့ခုကိစ္စလုပ်ပါမယ်စိတ်ချရလို့ဖြစ်ပါစေနော်ဒီကောင်နဲ့ဓမြမှုနဲ့ထောင်းဝလွတ်လာတာမကြသေးဘူးအရင်ကကျုပ်လူကြီးလက်ထက်ကလေးကသူ့အဖေနဲ့လုပ်ကင်နေတာဟိုခွေးမသားကခုတော့ပြေးပြီးတော့အပြက်ရှင်းကျင်နေတာစန်းထူးစီရကြားတဲ့သဘောကြောင့်နှွေဦးပန်ထိတ်လန့်သွားတယ်ခန္ဓာပေါ်မှာဥပချက်အကောက်ကြံတော့အောင်မယ်ဖာချက်ကတော့ကြီးလေမိုက်တွင်းတယ်လေးဖြစ်နေပြီအဖေဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ရမလဲတက်ဆိုင်ရအကြောင်းကြာမှာပေါ့ဟိုမှာဆရာလေးကိုမြတ်တာလာနေပြီသူနဲ့တာမင်ကြတာပေါ့ကိုမြတ်တာရင်ပြဿနာတခုကပြီးမှမကြံသေးဘူးနောက်ထပ်အန်နေရဝင်လာပြန်ပြီကိုမြတ်တာအကြောင်းဆုံးပြပြလိုက်တယ်ဥဖို့အောင်ယူသွမှုပေါ်မှာဥပချစ်တော်ကမိုက်မဲနေတာပဲတက်ဆိုင်ရောက်အကြောင်းကြပါမယ်သူတို့လုံမဲ့အချိန်မှာဖမ်းဆိုင်မော်ရေးကြည့်ရလေအခုနေသွားပြီးတော့ဖမ်းရင်တက်တိခါခါလုံးလုံးမရှိသေးဘူးပြီးတော့ရွာမှာလူကြီးမတင်ရောက်ရသေးဘူးຫນွေဥတငယ်ချင်းကို42တိုင်မျိုးမျိုးလောက်တာပေါ့ဘာချစ်ဘာချစ်နောက်တယောက်ကိုတတ်ဖို့ပြင်ဆင်နေပြန်ပြီဖေဖေဥပချစ်ကပထမတယောက်ကိုတတ်ဖို့လေပေါ့ဒီအကြောင်းတို့ပြောရင်ဖေဖေလည်းအပြစ်မကင်းပါဘူးကွယ်ဒီတော့ကဖိုးအောင်စကားကိုယုံစားမိလို့ဖေဖေကအမိုက်တခုထဲမှာပါဝင်ဖို့တယ်ဒီအကြောင်းတို့ပြန်မျိုးစဉ်းစားတိုင်းတစီ၆တလို့ဖြစ်နေခဲ့တာသမီးတို့ပြပြပါလားဖေဖေဥတာကျော်တစ်ချိန်တော့ကမြန်လေးရောရွာလေးမှာဖြစ်ပျက်ခဲ့တဲ့ဒိုးကြီးနဲ့ပတ်သက်တဲ့အကြောင်းလေးကိုပြန်ပြောပြလိုက်တယ်ဒိုးကြီးတက်တဲ့နေရာဖေဖေကိုထိလက်ရောက်မပါဝင်မိမဲ့ဖေဖေတက်ကြရလို့ဆိုတယ်မှာလိုက်ပါခဲ့တယ်တို့ရေးဆိုလို့ကဖေဖေလူအုပ်စုများလို့သာခံရပေမဲ့တိတ်လင်းတဲ့ကောင်ဒံယာရီနဲ့သူ့ဆက်ကိုရအောင်ပြေးနိုင်တယ်ဖေဖေတို့လည်းလိုက်ကြပေမဲ့ဇီးရဲ့ပေါ်မှာထိုးရဲ့အလောင်းကိုပဲတွေ့ရပြီခလေးနဲ့ပုံတို့တော့မမီလိုက်ဘူးဒါကြောင့်ဘာချစ်ကဖိုးကျူခလေးရောပုံတို့ပါအပြည့်ရှင်းခိုင်းခဲ့တာဖိုးကျူပြောတာတော့ပုံတော်ခလေးပါတက်ပြီးတော့မြစ်ထဲမှာခဲဆွေးမြုပ်ခဲ့တယ်ဖေဖေမျက်စိနဲ့တော့မတွေ့ခဲ့ပါဘူးသူတို့တည်းဘာမှအဆက်မကြတော့ဘူးပေါ့အဲ့ဒီကလေးကဘာမှမကြတာပါပဲကွယ်ဖိုးကျူဆွေလူရောရှိနေတော့မယ်လားရှိသေးရဲ့ရွာမှာတော့မနေတော့ငါတို့ရွာနဲ့တုံးဝလောက်ချောင်းနဲ့ရွာဦးမှာနေရယ်သူလည်းနောက်တတရားရရပြီးတော့ဘာသာရေးတမဖြစ်နေပါပြီကွာ
အူတို့ဤပန်ဆိုင်နဲ့လေရရနဲ့ငွေကြေးရောဥပစင်းနဲ့ထော်ချာအပိုင်စီလိုက်တာပေါ့ဟုတ်တယ်သမီးထော်ချာတော့သူ့ရဲ့မကောင်းတဲ့အာကုတူတံကိုခံနေရပါပြီသူ့အပေါ်မှာဖားချစ်ကအယုံသွင်းပြီးပြစီဝင်နေလေရရောမောက်ပိုင်စီသွားတယ်လေနောက်ဆုံးတော့ဖားချစ်နဲ့ဖိုးအောင်လို့ပဲကောင်းစားနေရပေါ့ဖိုးအောင်အခုလိုနေနိုင်စားနိုင်တာတွေကထိုးရဲ့လေရရနဲ့ငွေကြေးပြီဖေဖေကိုထိုးဤပန်ဆိုင်နဲ့လေရမြေတု
ตัวเราเนี่ยมาตัวเราเอาซาจีทวานี่เหรอทำไมที่ว่ามาตัวเราเอาซาจีทวานี่เหรอตัวเราใจในทางแกยาราคู่เชิงที่สัวมาว่าก่อนกูรอคิดสนิทใจเปล่าเลยตัวเป็นนี่ยาลี่ยงยามาทำสูตรเราได้เพี้ยนนี่เหรออุบาเจต้าเนี่ยมีอยู่ท้องชาไลปีสุดหรอตัวเราเฉยนี่เหรอจะส่งแกเอายาปีสัวปีตาไลตาไปถ้าอุบาเจตบอกมาเปล่าไหนไหมสับปีมาเอาไหม มาเก้ามือเสด็จแก่มาลาปานายมาเอาไปบีอุบาเชตูปิวเกะมาเก้ามือเดียวเปลี่ยนมีแค่ยามาบ้าโมตงเลี้ยวเลี้ยมามีมีเปลี่ยวเพชรจอบีอ่ะตัวเวทได้ใครเลยมวยอดีเยาปีสวยจ้าจีเอ็นเอเอโอตอนนี้ต้องการจังหวะตบีเมะที่นี่เช่นเดียวนี่สิขังเขาปิวโลเชมิสิมวยอดีเราไปโลกามีอ่ะปีสเลยตบอเวท่าใจกูข้ามวยอดีเยาเนี่ยบีเมะ ตายอยู่ปิ้วเพียงเฉยไม่ใช่จ้ะหนูอุบันตายไปก็สิกุลีเนี่ยเดียวเทถวายเลยทุกเจนเลยมาคู่มาหมาเหอะแต่ดันจังตัวอะไรอะจังไปเยี่ยวเยาเด็กขนาดอะกูรู้เว้ยตายบ่เดียวเทหลานเองจ้ะตายบ่มีเยี่ยวเพียงจีบีอ่ะเช่นไหนมาจีนูจะตัวเดียวเฮ้ตายอยู่มันนี่ก็พูดอะไรเนี่ยมาแค่หน้าตัวลายอะไร พายมอบเอาแล้วถอยเช่าเนี่ยมาจะมาเล่นเล่นเช่าทลายละยันนี่แกมีเปล่าเสกุจีนูเชมีสิเลยตัวก็แกนั่นตัวตัวโตเข้ามาบ่กูแกน่าตัวก็มาเก่งรู้สูรุละกูไปตัวก็ไอ้ลูกไม่ใช่ตัวเราป่าไปกูไปตัวก็ไม่ใช่บุษย์เอ็มยานในสายนั่นตัวก็มีวะจะมารู้ยานในปัตตานีอะไรยานเลี้ยงอยู่อัตวะที่นี่ฮะ อันนี้ไอ้ที่คุปปี้เลยไม่ทีเนี่ยสิ่งที่อันนี้ที่เอาที่มาเปล่าเราไม่เปล่าทีนี้อ่ะไอ้ชิบะมีจังทายที่ดูวิอ่ะชีได้สามว่าอาเก้าเนี่ยเนี่ยพี่ลูกเอาชิบะมามาตลอดที่อ่ะไปไหมไอ้ตัวยีเนี่ยไปมาไล่สารในวิมันเลยอุปนั่งยังเอาไปมาตีเสาทาร์ตาเอาไปแล้วก็ทุกอย่างไปพูดทาร์ตาที่ก็ลูกแก้มจูวิยีอาป่าไล่ตีจับเอาจูทอดออกมาที่ได้จูเนาะชาวยีนั่นต้องมาบ่เนาะ ยังไงนี่ก็ส่งยาเลี้ยงเนี่ยชีวิตอันนี้จงลานายเนี่ยแต่แกส่วนใหญ่มุ่งมั่นจะเก่งเลยอ่ะที่ได้ที่ก้าอันนี้จะดูเป็นท่าเดินอ่ะชาวมาเลยรู้จิมเชียกันละจะมีผ้าสวยลุยอย่างเลยมาเพิ่มเนี่ยชาวจะเอาชกุนี้ไปทายอ่ะกูรู้กิจอะไรมาจะดูขออย่างอ่านในใจจะมารู้อากูเสียสุดโลกแต่สายอ่ะเพื่อชีวิตไม่ใช่อะไร เนี่ยเช่นเนี้ยกูที่อยู่ส่วนใหญ่ไม่ใช่เดียวเนาะเนี่ยตัวมึงไม่ใช่เป็นแม่เนี่ยเรามาชีวายไรเนี่ยเอาแต่ดีทำมีละเนี่ยเอาการน้อยไปแต่บ่เว้ยที่เราปงเส้นจะเอาเนี่ยจะมัวมันเทมันแต่ตลาดไหนเนี่ยที่เอาจะมีเปล่าเลยมุดหูสัวมาบ่กูก็น่าจะคุยเราดอกไม่ใช่เนี่ยเสียกูไม่ตัดเปล่าบุเร่กูก็น่าเอ็นจิเนียร์เดียวโลปีนี้เสียงพี่ไหนเนี่ย จะน้องเชนิวที่เราเทนจีอารมณ์มาเก้ามาอุบยาที่เราเส้นดีมาเพี้ยเราเบาจะน้องลูกกับพี่สุราริยาเจ้าบุญนาวารีบ้ากูก็น่าจะมาเอามาโกว่าผู้สวยสกาวมาถ้าพี่อยากอะไรเทวะเฮาละจะน้องไม่แม่ไม่หน่วยอุบายเลยเสียกูไม่ตาลูกเว้ยจะน้องเทน่าละพัทมารอข้างกันมาไม่ต้องมาทาเบากูรู้ว่าต้องมาไล่ไป กูกันเอากูเปลี่ยนส่วนเนี่ยใจเย็นเช่นเนี้ยตอนแม่ดูจงเชื่อเลยอะมาตัวชนะอย่างนี้ตีอาชีโน่ตัวชนะน่ะเอ็นจิเนียร์เป็นยาชนิดตัวชนะจ้าเลยจะน้องยาจะรู้เรามาหุบเบาอย่าจะน้องอยู่เฉยๆเลยเอาการเทมพ่อตีกันมาประตูมันไม่ตีสิจิโน่บ้าแม่น่าเปียวไอ้น้องแม่หน่วยอุปนอุตส่าห์จะทำให้พี่นิโน่บ้าเช่จะมาพี่เนี่ยกูกันอาจจะมาพาเจ้าหน่วยชี้เกลือเลย มันหน่วยอุปนิพากย์อุตตาจาวะจะโน้ตัดเฉียนเนี่ยรู้เดียวปะ
တချင်ရကျွန်တော်မွေးစားဖခင်ကိုသူတို့တက်ခဲ့ပြီးတော့ကျွန်တော်တက်ဖို့ကြိုးစားခဲ့မနွေဦးပန်းကိုခန္ဓာရှင်ရဦးတို့ရဲ့သားဒိုးလေးဆိုတာပေါ့နော်ဟုတ်ပါတယ်ကျွန်တော်ဥပချစ်ဥဖိုးအောင်နဲ့ဥတာကျတို့တက်ခဲ့တဲ့ဦးတို့ရဲ့မွေးစားသားဒိုးလေးပါကိုခန္ဓာကိုဖိုးကျူရတက်ပြီးတော့မြစ်ထဲပြစ်ကြလိုက်တယ်ဆိုတာမဟုတ်ဘူးပေါ့ဒီအဖြစ်ပြက်ကြီးကိုဒုတိယမွေးစားဖခင်ဥပုံတော်ကပြောပြတာကိုပြောပြမယ်ကျွန်တော်နဲ့အဖေပုံတော်တို့လူမြောက်ရအောင်ပြေးကြရင်လည်းရွာနဲ့အတော်ဝဲရဲ့မြင်းစိမ့်နာတကူရောက်ခဲ့ပြီမဲ့မြင်းစိမ့်မှာမော်တော်တစီးမှမရှိတော့မြင်းစိမ့်မှာရှိတဲလီမှာမိုးခုန်နေတာတလန်းလုံးမိုးမိပြီးတော့ကျွန်တော်အဖျားကြီးတက်ခဲ့တာဒီအချိန်မှာဥဖို့ကျူနဲ့လူ၃ယောက်သားရည်နဲ့ရောက်လာခဲ့ကြတယ်ဘုံတော်မင်းတို့ပြေးမလွတ်ပါဘူးဖို့ကျူမင်းတို့တက်ချင်နေရဆိုလဲငါ့အရင်တက်ပြီးမှခလူတက်ကြကွာပြောပြောဆိုဆိုဖုန်တို့ကဖို့ကျူရှိမှဒူးထောက်ချလိုက်တယ်ကောင်းကင်ပေါ်မှာမိုးချိမ့်တန်တွေနဲ့လျှက်စည်းလက်တန်တွေကြောင့်ဖို့ကျူတို့ကရက်ဆက်လိုစိတ်တွေပြက်ပြက်လိုဖြစ်သွားလေတယ်ဖုန်တို့ထပါကွာမင်းကိုမတက်ချင်တော့ဒါမှနောက်မှဥတကြော်ပါလာတယ်ကွာငါတို့ကမင်းကိုမတက်ရင်ငါတို့ကသူ့အတက်ဖို့လိုက်လာတာဒီလိုလို့ကွာမင်းအဝတ်အစားနဲ့ခလေးအဝတ်အစားတွေပေးမင်းတို့ဟိုတစ်ပိန်နာမှာတွားပုံနေတော့ညက်ကြီးနဲ့ဆိုတဲ့မင်းတို့နှုတ်လုံးနော်ဘုံတို့တွားတော့မင်းတို့ကျေးဇူးကိုမမေ့ပါဘူးဖိုးကျူရမိုးရီထဲမှာခလေးရောဘုံတို့ပါအင်ကြီးမပါပဲတစ်ပိန်နာကိုပြေးရတယ်ဖိုးကျူတွေ့လားကိုသားကျော်အခုလေးနဲ့မြစ်ထဲမှာမြုပ်ပြက်လိုက်ပါပဲဒီမှာခမည်းမယုံမှဆိုလို့ဘုံတို့အင်ကြီးနဲ့ခလေးအင်ကြီးကိုပါချွတ်ယူလာတယ်ဦးသားကျော်နဲ့ဖိုးကျူကိုပြန်သွားပြီးမှတစ်ပင်ခွေရထွက်တော့ဒိုးလေးတယောက်တတိယောင်းလင်နေပြီကိုရီချစ်ချစ်တော့ပုံနေတော့ဘုံတို့ဖတ်ပြီးမျက်ရည်ရောင်ကျနေတယ်မှတာလေးမသိရအောင်ဘုံတို့တယောက်အယူလို့ဖြစ်နေချိန်မှာကန်ကောင်းစွာနဲ့မော်တော်လေးတစ်စီးကန်းကိုကတ်လာတာကြောင့်ဘုံတို့မော်တော်စီးပြေးသွားပြီးလူတို့အတနာခံတော့တယ်ဒိုးလေးကန်ကောင်းစီခဲ့တာဆေးရုံကကြေးရွာတွေမှာစေကူးတာပြီးပြန်လာတဲ့အထူးကူဆရာဝန်တွေရဲ့အဖွဲမော်တော်ဖြစ်နေလို့ဒိုးလေးအသက်ကိုအချိန်မီကဲတင်နိုင်ခဲ့ကြတယ်တော်သေးရပါကိုခန္ဓာရဲ့ကျွန်တော်ဘဝအတွက်အပြောင်းလဲတစ်ခုဖြစ်ဖို့အချိန်နေပြုခဲ့ရဲပဲဆိုရမှာပေါ့မြို့ရောက်တော့ဖေဖေဘုံတို့ကဆရာဝန်တွေပေးကတဲ့ငွေကြေးလေးနဲ့ဖုန်းကြောင်းမှာခိုးကပ်ပြီးတော့တာဖာနေအောင်ရပ်တည်ခဲ့ရတာအလုံးရှိတဲ့အခါမှာအပြင်မှာသွားလုပ်ပြီးတော့အလုံးမရှိတဲ့အခါမှာတော့ဖုန်းကြောင်းမှာဝေယဝဆိုင်ကူးလုပ်ပြီးတော့စားတောက်ခဲ့ရတာဒီလိုနဲ့တနေ့ဖေဖေဘုံတို့6ယောက်တန်ဆိုပြီးတော့နောက်ဆုံးဆေးရုံတင်ရတဲ့အစီအုံရောက်ခဲ့တာကန်ဆိုးမှုတွေကကိုကနနောက်ကိုအလိုမပေးပဲလိုက်ခဲ့တာပေါ့နော်ကန်ဆိုးခြင်းတွေကြောင့်ကန်ကောင်းချက်ဖြစ်ပေါ်ခဲ့ရတယ်လို့ဆိုရမှာပေါ့ဖေဖေဘုံတို့ဆေးရုံတက်ချိန်မှာ၄နှစ်သားကျွန်တော်ကဖေဖေနာမှာနေပြီးဘေးကတရာလူနာရှင်တွေကျူးမှုရလို့စားတောက်ရင်းနဲ့ဆေးရုံအုပ်ကြီးဒေါက်တာတော်ခင်မာလာတင်းနဲ့ဆုံခဲ့ရပြီးတော့ကျွန်တော်တားဖြင့်မွေးစားခဲ့တယ်ဖေဖေဘုံတို့ကိုလည်းသူ့အိမ်မှာမိသားစုလိုဝိုင်းလို့ဖို့ခေါ်ထားတယ်။ဒေါခင်မာလာတင်ကျွန်တော်မွေးစားခြင်းအကြောင်းအရာသူ့မောင်လေးငငယ်ရုပ်ရည်နဲ့ကျွန်တော်အတော်ဟုတ်တူနေရကြောင်းလေ။နောက်တော့ဖေဖေဘုံတို့ကကျွန်တော်မိခင်နဲ့ဖခင်ရွေမြားလေးရောရွာလေးရောက်ခဲ့ပုံနဲ့နာမည်ကိုပြောပြတော့မှကျွန်တော်ကဒေါက်တာဒေါခင်မာလာတင်ရဲ့တူဖြစ်ခဲ့ရတယ်။ကိုကနဖေဖေနဲ့မမကဘာလို့ရွာအောင်ရောက်ခဲ့ရလဲ။ဖေဖေကအရင်ကမာနာကြီးရဲ့မိမနဲ့ယူရမလားဆိုပြီးတော့အမဖြစ်သူကပြောရလေနဲ့စိတ်ဆိုးပြီးတော့တခါတည်းချီရဖြောက်သွားတာအမဖြစ်သူကစိတ်ဆိုးတော့ပြောပြီးမယ်မောင်လေးတယောက်တည်းရှိရမို့စိတ်ဆိုးပြီးတော့လိုက်ရှာပြီးမယ်ဘလို့မှတည်မရတော့ကျွန်တော်နဲ့ဆုံးမှဖေဖေနဲ့မိမပမာနေရဲဆိုတာသိရတာအဲ့လိုနဲ့ထော်လေးရဲ့ပြုစုပြုထောင်မှုအောက်မှာဘီတုကအင်ဂျင်နီယာဘွယ်ကိုရခဲ့တယ်ကျွန်မနောက်ဆုံးအမေလေးကိုတော့ဘာမှမငက်ကော်ပဲနဲ့ပြောပြပါနော်ကိုကနာမြန်လေးရောရောင်ပြန်လာတာလက်စားချေဘူးလားဟင်ဟုတ်ပါတယ်ကျွန်တော်လက်စားချေမယ်ဆိုတာသူတို့လိုရက်ဆက်ချင်နေတယ်မဟုတ်ပါဘူးမြန်လေးရောရောင်ရောဒုက္ခတွေအန္တရာယ်ပေးဖို့ရောက်လာတဲ့ဘလူးလေးကမြန်လေးရောရောင်ရောအကောင်းဆုံးလုပ်ပေးနိုင်တဲ့သူတယောက်အဖြစ်နဲ့ရယ်ဥဖို့အောင်နဲ့ဥဖားချစ်တို့ကောင်းကောင်းဝင်နောင်တရတီရောင်လာခဲ့တာကိုကနာစိတ်သက်ကချီတူးဖို့ကောင်းပါတယ်မြင့်မြတ်တဲ့စိတ်သက်ပါရှင်တယောက်ပါပဲရှင်ကိုကနာအခုလိုထွက်လာတာ哦
အိမ်ရောခွင့်ပြုလာအန်ဒီစီကတနစ်ခွင့်တော်မျိုးထွက်လာတာတနစ်ပြရနဲ့နိုင်ငံเจ้าဘိတုကဘွယ်တခုထပ်ယူဖို့တွားရအောင်ပါကိုကန်နာကျမဖြစ်ဖြစ်အတွက်တောင်းပန်မရစေဖြစ်ပြခဲ့တာတွေကကျွန်တော်ကန်ကျမရဲ့စိတ်စားမှုတွေပါမနှွေဘူးပန်ရဲ့ဥပ္ပောအိမ်မှာရွာဦးကလူတုံးရောက်တွေ့ခဲ့တဲ့နှွေကိုစန်းတူးစရာကြားတဲ့တဲ့င်းချောက်ဥပချင်းနဲ့ဥဖို့အောင်လို့ခန်းတော့တက်ဖြတ်ဖို့စတင်တော့မှသဘောပေါက်လိုက်တယ်စန်းတူးမင်းဒီကောင်တွေတွေ့ဘူးလားတွေ့ဘူးတဲ့ဦးလေးသားကျော်ဒီလိုရောက်လာတဲ့ကောင်တွေရဲ့မှာဘာပူဆွေကောင်ကဓမြောက်မှုနဲ့ထောင်းဝလွတ်လာတာမကြသေးဘူးကျန်တဲ့နှကောင်ကတော့ရွာဦးမှာစိုးပင်နေကောင်တွေတမင်းဆရာလေးမြတ်တော်ခေါ်သွားပြီကွဘာလုပ်မယ်ဆိုတာတိုင်မရအောင်ဖေဖေရွာလူကြီးရွေးချယ်ဖို့ဖုံးကြောက်တွားရအောင်မလားဖုံးကြောက်ကညနေမှတွားရမှာຫນွေဥပန်ဟာအင်အားကိုမြတ်တာနေထိုင်တဲ့စာတေကျောင်းစုထွက်လာလမ်းမှာလူစေးတော့ရောက်နဲ့မင်းချင်းဆိုင်တိုးလေတယ်ຫນွေဥပန်တွားမယ်လမ်းကိုပိတ်ရက်နေကြတယ်အဲ့အချိန်မှာကိုမြတ်တာရောက်လာပြီမဲ့ຫນွေဥပန်လက်ကိုလှုပ်ပေးခြင်းမရှိဘာဘူးတပည့်နှစ်ယောက်တိုက်ခတ်မှုကြောင့်ကိုမြတ်တာတစ်ဖက်ကိုလဲကြပါတယ်ထိုမြင့်ကွန်းကိုရွာသားအချို့တွေ့နေပြီမဲ့ဝင်ရောက်ကုန်ကြီးမရှိဘဲနဲ့မဆိုင်သလိုနေနေကြတယ်။ကိုမြတ်တော်တယောက်ကချုပ်ပြီးတော့တယောက်ကထိုးဖို့ပြင်နေစင်မှာကိုမြတ်တော်အရှိရလို့ခုန်ကန်လိုက်တာကြောင့်ရှေ့ကိုစိုက်ကြပါပြီ။ဘေးရတစ်ပင်နဲ့ဝင်ဆောက်သွားပြီးတော့ပြန်မထနိုင်တော့ဘူး။ခန္ဓာလှမ်းထွက်လက်ကိုဖမ်းခံပြီးတော့လိန်ချိုးပြီးမျက်နှာကိုရိုက်ချလိုက်တယ်။နှစ်ယောက်ကတော့ပြန်ပြီးခေါင်းထောင်လိုက်ခြင်းမရှိတော့ဘဲဘာဘူးတယောက်ပဲကျန်တော့တယ်။ဘာဘူးတုတ္တမြောင်ကိုထုတ်ပြီးတော့ကိုကန်နာကိုထိုးချလိုက်တယ်။ဘာဘူးရဲ့ဓာတုချက်ကိုအตาရရှောက်တဲ့ပြီးတော့ထိုးလို့ရဲ့အရှိုက်တတဲကိုထိုးချလိုက်တယ်။ညာလေးယုံရွာမှာမင်းတို့လုတ်တမြတွေကိုခေါင်းငုတ်ခံနေမဲ့ကောင်းလေလို့မထင်တာနဲ့ဘာဘူး။မင်းငေါ့တည်ရဲ့။မင်းကိုဘယ်လောက်ထိတည်တာလဲဆိုတာဆက်ပြီးပြောရမလား။ငေါ့ကိုတက်ဖို့ဥပချက်ကငွေပေးပြီးတော့ခေါ်ထားတဲ့သူတွေပဲ။ကဲမင်းတို့တက်လေ။ငါမတက်တော့ပါဘူး။ဘာပူခန္ဓာကိုကြောက်လန့်စွာနဲ့ပြောနေလေ။မင်းမတက်ငါမင်းကိုတက်မှာ။ကိုခန္ဓာမလုံနဲ့။ခန္ဓာလက်ကိုကိုမြတ်တာဆွဲထားတယ်။ကိုမြတ်တာဒီကောင်တို့ဒီတိုင်းတော့ပြန်ပြီးတော့မလုံနိုင်ဘူး။ကိုရွာလာပြီးတော့ရေရတင်းစော်ခါရဲကျူကျော်မှုတော့တတတာအမှတ်ရစေမယ့်လက်ဆောင်လေးကိုပေးလိုက်အောင်။ဘာပူလက်ကိုခြေနဲ့ကန်ချလိုက်တယ်။ဘာပူတို့တော့ရောပြေးထွက်သွားတော့တယ်။ကျေးဇူးတင်ပါတယ်ကိုခန္ဓာမဟုတ်တာကိုမြတ်တာအမြလေးရွာခလေးအတွက်ဆာလာတင်ပေးနေတဲ့သူပါစိတ်မကောင်းစရာတော့ရွာအနေနဲ့ကိုမြတ်တာမကာကွယ်ပေးရပဲဒီတော့မှအခုလိုသားဆိုရင်တော့ရှေ့ဆက်မကောင်းတော့ဘူးဗျအမြလေးရွာအတွက်ဖလို့ရမယ်ဆိုတော့ကျွန်တော်စဉ်းစားပြပါပြီဘလို့စဉ်းစားထားလဲကိုခန္ဓာဒီလိုဥပချင်းထွက်ခဲ့ပါအောင်ခမရနဲ့ပြောစရာရှိလို့ဥပချင်းအိမ်ရှိမှာရက်ပြီးအော်ခေါ်နေသူကခန္ဓာပဲဖြစ်လေတယ်။ငါအရာအခုထွက်သွားစမ်းထွက်တော့လို့မရသေးဘူးခမရရဲ့ရာဆွေကျူလီရှင်းစရာရှိလို့ကျုပ်ဘသူလဲဆိုတာမမေးတော့ဘူးလားမင်းကအယူပဲတိတ်ဟုတ်တာပေါ့ဒီကအယူဘဝနဲ့ဖားကြောင်ရောက်လာရဲဆိုတော့စက်ပြီးမေးရောလေခမရစက်မမေးလဲကျုပ်ကပြုတ်ပြရမှာပဲတခါတော့ခမရကိုရက်ဆက်တက်ခဲ့ဒိုးရဲ့တာဒိုးလေးဘလူးနဲ့ခက်ရမွေးလာတဲ့ကောင်းပဲဘာမင်းပောက်ခဲ့ရတယ်မပြောနဲ့ကျိုးစကားတွေကတိတ်ကိုမှန်လုံးတဲ့စကားတွေဖိုးကျူတက်ခဲ့ရဆိုတာခမရကိုညာခဲ့တာပဲမွေးနေတဲ့စောင့်တီးကိုလာစမ်းဟိုအယူရိုက်ထုတ်စမ်းခန္ဓာစီကိုမွေးနေတဲ့စောင့်တီးပြေးဝင်မျိုးရိုက်တာကိုခန္ဓာရှောင်တဲမျိုးတယောက်တစ်ချက်စီရိုက်ချလိုက်တယ်။နောက်တစ်ခါမင်းတို့ပထွေကခါနန်းကမဲဆိုရင်ဒီထက်ပိုပြီးတော့နာမယ်မန်။ဥပချက်ခမရလည်းအခုမတက်သေးဘူး။ဒိုးလေးဘလူးဒိုးလေးညာလေးရော်ရော်ရောက်လာပြီဆိုတော့လာပြီးအသိပေးတာ။ခန္ဓာထွက်သွားတဲ့နောက်ကိုဥပချက်ရက်ကြည့်ပြီးတော့သွေးပြတ်မတက်ဖြစ်သွားတော့တယ်။ဥပချက်တို့အားကိုးစရာဥဖိုးအောင်စီကိုခြေကုံတုပ်ပြီးတော့ထွက်လာတော့တယ်။ဥပချက်စိတ်အယုံနဲ့မှာတို့ရဲ့ပုံတဲ့ရန်လေးပြန်ပြီးတော့ထင်ဟပ်လာတယ်။ကံကြမ္မာတစ်ပတ်သူ့စီကိုပြန်လဲလာပြီလို့
ten man ni yore. Upu on a upachito usamio. Shua na nakoima, shua to ya dare ne. Open up your worry pin semi. Tatu what do ne? Pion I will tell me yore. Can be up with you, pilo ni ye. Upu ah, cut how you puppy yore. Do let him ale. Nancy you come yore. Puso bata ni ye. Tila blue to the photo. They did demitane. Menuria the metoya, Nashu lageta. พี่ใจอาลูเนี่ยเอาหมองนูตองยอกค่ะอุโปอ๋อชื่อถั่วละเลยอุโปอ๋อชื่อซินิปะเพ็ญเมียวต่ายเลยอุโปอ๋อตัดได้ยีซุนตอกไปอ่ะเนี่ยอกูตั้วตะยามมาล่ะเสียอกูใจนักแค่ยาสวยดีเบลุตะโบอกางซุงเฉยมั้ยเมนูตั้วเสียมรู้บ่าวงากูไรลาบิคันดานอกก็นี่ถั่วละไปย่อป่วยฤเปลี่ยนทายนามมาแย่นี่ไล่เด ผ่าลุยาตาโดคับไปเนี่ยแหละขะเนี่ยรู้กูรันตะลิพี่จ้าอาลูเนี่ยเอามาตัดต่อพี่จ้าละเทียนแลเนี่ยขะนอกปี้พี่ဝင်โทตะโลจันเนี่ยวกะแลละเทียถ่ายเนี่ยဝင်ป้ายจ้าเลยอีนซงพี่จ้าละเทียนแลเอาช่องเต็มพี่ย่อญะหนาวละเปลี่ยนย้ายฉะไปย่อแลโหซวยอยู่เลยเอามองเนี่ยอาลูโดแลเนี่ยคู่กันพี่ย่อตูเรียกขาวเนี่ยย่อแลยูเนี่ยย้ายฉะไล่เด กันน่ะอุโปอ่อเปิ้ลสิได้ป่วยโหลุเป็ดกันบ่าวเนี่ยเอาชอบตัวยาได้ตุ่ยเมียมีย่อเจ้าแลมีย่อปี้ย่อเลยอุโปอ๋อจุบัวตะคูหลอบลาวที่ตกข่ายออกละจุบอภิเลยขะมะจอกตีแกยาราทาริยะจาแกบาเบกัวขะมะรุตั่วจาไปแม้จุตั่วก็มะนี่ตะเนี่ยหลอเวอะกูจุอะเลยอกไปขะมะรุเนี่ยหลอวนคันเวซวยจุมะตะพูวนคันมาเมอุบะเจ เจ้าพากันเสียมันเตียอยู่ถ่ายเลยยาเนี่ยงวยอยู่ขะมะเปลี่ยนไปมะล่ะอัตถะขันมะล่ะโอ้ไปไปบ่แม่กัวก้าวมั้ยมันแล้วเปลี่ยนพ้องหนอยจอมมาชัวตาอยู่สิ้นขอพี่ออกขะมะเนี่ยเอาชิงจ้ะอุบะจิเนี่ยอุโปอ๋องโหลถั่วตาไปเนี่ยนาหนุยอุบันกุญญะตาเนี่ยสั่นทุโหลป้องเนี่ยนี่ถั่วลาเด้อุโปอ๋องคันเปียสะเตียนย่ารอตึกไปออกมาวีรออุบริแลเจ้าบัวอลุเสียชิย่ารอสะปี้ลงออกมาบ่ อุบาเจเดียวดอตีหนีไปหน่วยอุบันจ้องอะเปญมาจาละยายตะเถิงจอกไอ้มาอวยซ่าร้องมะเลยดอเวอุบาเจเอ็งบะโหถั่วลาเด้แล้มมากูเมตตาเนี่ยอตูลาเกจาเด้อุบาเจเอ็งชื่อมาชัวตูยาตาให้สู้เปียวมิยอยอกนี่เด้ตู้โหตูตะเตยวาดาผิดมั้ยบ่ผิดนายมูตู้เสียไอ้พูออกไคนามะลุโลอะตะนุกราคันยาดาเด้ชัวตูยาตาริยาแท้ยามะรูเปียวนี่เด้ เองบอกว่ามากูกันนายยันนี่เองจะน้ออธินอสิทธิ์เต็มอยู่ตีราผิดนายเนี่ยเตยปงตะแดงก็อสิทธิ์ติดเลยลักษณะแบบกูเมตตาผิดนายจริงหรอใช่ป่ะแต่สายยาย่อมล่ะได้อยู่ล่ะตั้วพี่อจ้องจ้าไคนาเลยไอ้บ่มาหน่วยอุบันอภิเนี่ยเยยั่วลูกจีอยู่แล้วอลางก็ป้องสันไม่เปลี่ยนส่องนี่จ้าเลยกูกันนาไปตั้วไม่รู้เลยอุโพอ่องอยู่ตั้วไม่รู้อกูกฤษมาอุโพอ่องปะตัดนายเนี่ยตู้ตั้วขอท้าไม่รู้ ตุ๊ดแกลุไม่ใช่ปูสอยเนาะอุบาจิโกตุ๊ดตัดตาตีจาวาไปกันดาอุบาจิเอเนี่ยเนี่ยขะเมียนๆเลยถั่วตวาเลยกันดาถั่วตวาไปมาจามีมาสะคันมูกูลีสันเนี่ยเจตะพ่อวนเนี่ยยောက်ลาไปย่ออุบาจิอลาโหสิสีจาเลยดีอลาโหบดุซะไปโตยาเลยไอ้บ่ลูกกันเนี่ยเข็นอยู่บาเสียเข็นอยู่คณะหลอกขอไปบาอุบาจิกะเตี่ยวแท้เนี่ยล่ะ မဟုတ်ဘူးဆရာသူချွေးမှဥတင်တေးစနေထုံမြင့်နဲ့တူတူမှညကြည်ဦးနဲ့နေရပါမင်းညကရေကသူတို့ကမြို့တက်သွားတယ်ခင်ညိုရောက်ပြီဆရာစကမ်းမှုကိုလေးဆန့်ရှိမှာခင်ညိုမတက်ရက်နေရယ်ခင်ညိုအလောင်းအပဲအချင်းလောက်ကတွေ့ရလဲညနေ၃နာရီထိုးကနေလောက်ကကျမအပေါ်တက်ကိုဖျားပန်လေးဖို့တက်တော့ခုလိုမျိုးတွေ့ရနေ อุลิตากองเนี่ยอุลิตาจอรู้ตั้วเปียวปิปะเกยอ่ะบาอุบาเจซิยอบดุยลาดิเลยโหอุโพอ๋องลาตั้วเรนี่แกตนายกวยลောက်กะบาเสียตรุเนี่ยอปอดะมาสกาเปียวรอกจม่าร้องอเมเจ้าผุกขาโลตั้วผุกไปยาดิเลยอุโพอ๋องอ่ะนะเซ่ชิมาพะยองน่ะนี่ทุ่มิยอพาลุนี่แมะไม่ติดอูจม่าอ๋อบายิจิกะฉะเจ้นเปลี่ยนสิกานาเนี่ยอ้อกกูเปลี่ยนซิงเกยอ่ะอุโพอ๋องอ่ะเผยฉิ่งเปลี่ยนวาเลย
နှစ်နာရီထိုးကနေလောက်ကသူ့လက်ထဲမှာဘာတွေပါသွားသေးလဲဘာမှတော့မပါဘူးလွယ်အကြီးလွယ်ပြီးတော့ပြန်သွားတာပဲဆရာကျော်မြင့်ဥပုအောင်သွားဖမ်းတော့ဆရာကိုလေးဆက်ရေနှုတ်ကြပါပြီဗျဥပုအောင်တယောက်ပြေးပြီသူနဲ့အတူမွှေးနေနဲ့စိုးရီရောပါသွားကြတယ်ဥပချစ်ကိုအစိတ်ကြီးတိုက်ပြီးတော့ဗျူရီယာပစ္စည်းယူသွားတယ်အင်းသူပဲထိပြေးနိုင်မလဲဆိုတာစောင့်ကြည့်ရပါတော့ဆရာကိုကျော်မြင့်တို့အဖွဲ့ကသူစပြီးထွက်သွားနေရတယ်ခြေရခံပြီးတော့လိုက်ပါကျေးရွာလူကြီးကိုအကြောင်းကြပြီးတော့ပူပေါင်းဆောင်ရပါရွာလူငယ်အချို့ကအလောင်းကိုစေးုံပုံနိုင်မှုအတွက်ဝိုင်းကူပေးကြပါမြလေးုံရွာမှာအခုလိုကိစ္စမျိုးဆိုဝင်ပြီးကူညီမဲ့သူကဝေးတယ်စကမ်းမှုကိုလေးဆန်စကားကိုကြားပြီးတော့မသိတယ်လို့ထွက်သွားဖို့ခြေလမ်းတွေပြင်တာနဲ့မြလေးယုံရွာသားရင်းမြို့မတွေ့ဖမ်းပြီးအချုပ်ထဲကိုထည့်ပြီးသားမှတ်စကမ်းမှုကိုလေးစံခတ်တီတီနဲ့ပြောလိုက်တော့မှအရှူရှူပြန်လှည့်လာပြီးတော့အလောင်းအောင်နွားလေးပေါ်တင်ပြီးတော့လိုက်ပို့ဖို့ပြင်တော့တယ်နှွေဦးနင်တို့ရွာလူကြီးတင်မြောက်ပေါ်ရမလို့သေးဘူးလားမနှက်ပြန်ရွေးချက်ထားတဲ့သုံးဦးတွေကတဦးအတိပြုရွေးကြမယ်ကိုလေးစံဒီတကတင်မြောက်တဲ့သူကဥတင်ထိလို့လို့တော့မဖြစ်စေနဲ့ဟာအခုတင်မြောက်မဲ့သုံးဦးရဲ့မှာတူဦးကမြလေးကိုရွာတာတော့မဟုတ်ဘူးဆိုရင်ရွာတော့အကူရလူတယောက်ပါတမတော်ကဒူးအရခံဖို့အစင်နဲ့စေးပစ်စီယူပြီးရွာမှာလာနေရသူ့တော့ငါတို့သဘောကြတယ်ရွာသားတွေကတော့သူတို့ရွာခံသားကိုပဲသဘောကြနေရသူတို့သဘောကြနေရလို့ကငွေကြေးချမ်းသာတာလွဲပြီးတော့ဥတင်ထင်းနဲ့တိတ်ကွာတာမဟုတ်ဘူးဘသူတွေလဲဥပချင်းနဲ့တူတော်တဲ့ဥခင်မောင်နဲ့ဥဖိုးအောင်မယားညီကိုဥဝင်းကြည့်လေငါသိပြီဦးဝင်းကြီးဆိုတာမနစ်ကနွားပြန့်ပွဲမှာအုပ်စုနဲ့ရွာလေးကလူတယောက်ကိုရိုက်ခဲ့ကြတဲ့ရာမိုးအဖေမလားငါကဒူရဲအစင်နဲ့ရောက်တော့ကစကဲမှတွေ့ဘူးကြဖို့တယ်ဦးဝင်းကြီးသာရွာလူကြီးဖြစ်ရင်ရာမိုးကိုချူတက်ပေးတယ်လို့ဖြစ်မှာတေးကြတယ်နင်တို့ရွာကိစ္စတော့နင်တို့တေးချစဉ်းစားပြီးတော့လုပ်ကြပါဟာတောက်ကြစံတပီတို့မနှက်ဖြစ်ဆိုရင်ရာမိုးဆိုကောင်ကမြလေးရွာလူရဲ့တအိုးရဲတော်သားဖြစ်ပြီ။တေးသားရဲ့လားအစရဲ့ဥပချက်တူတော်မှာဥခမောင်နဲ့ဟိုကောင်စစ်ပြန်ရင်ဥပကုန်လို့ရှိတည်ရဲ့လေ။ငါမပိုင်မဲ့အပေါ်မပြောဘူး။ဥခမောင်ငါအဖေလုကံမိထားတာ။သူ့ရဲ့စီပွားရေးငါအဖေလက်ထဲမှာပါ။ပြီးတော့ဥခမောင်ဥပဒေနဲ့မကင်းနဲ့ကျွေးမောက်ကိုထုတ်တဲ့ကိစ္စကိုငါအဖေကအပန်ကိုင်းလာတာ။ဟိုစစ်ပြန်ကြတော့သူကမြလေးရွာသားမဟုတ်ဘူးလေ။သူ့ဘသူကလက်ခံပါလဲအဲ့အချိန်မှာချန်တော်တွေကိုရာမိုးရဲ့တပည့်ဖူကလာအပြေးလေးရောက်လာတယ်ဘာဖြစ်တာလဲဖူကလာဆရာအဖေနဲ့ဥက္ကမကိုရဲရီဖမ်းသွားပြီးကျွဲရီမှောက်ကိုလုပ်ပြီးတော့ရောင်းမှုနဲ့ဖမ်းသွားတာရဲရီတတင်းပြလိုက်တာဟိုကျောင်းဆရာမျက်တာနဲ့ခံတာပဲဆရာဒီကောင်လေးလူကြီးရွေးကနေမှတတ်တတ်ကောက်ချက်တာတွေးကြတာပေါ့နှစ်ကောင်လုံးကိုတတ်မယ်ဘာရီစန်းနဆော်နေရလဲမော်ရာမူထန်တော်ရဲ့ရုပ်ဖြတ်ပြီးတော့ဥဖို့အောင်ဝင်လာပြီးတော့ရာမိုးတို့ဝိုင်းမှာဝင်ထိုင်နေမင်းဒီကောင်နဲ့ကောင်နဲ့မကောက်ဘူးဟိုကောင်မကတက်ရမှာဟိုကောင်မဆိုတာနှွေဦးပန်းလေးလားသူ့တော့မတက်ပြရစီနဲ့ဆရာကြီးရဲ့မင်းသူ့မတက်ရင်သူကတက်လိမ့်မယ်ရာမိုးမင်းတို့ငါစီစဉ်တဲ့အတိုင်းလုပ်မယ်ဆိုရင်တော့ငါနဲ့လက်တွဲပြလို့လေတွဲရမှာပေါ့ဆရာကြီးအောင်ရယ်ကောင်းပြီဒီနေ့ကစပြီးတော့ငါခိုင်းတာကိုစလုပ်ဖို့ပြင်တော့မြန်လေးုံရွာမှာရွာလူကြီးကိုဥပကုံတင်မြောက်လိုက်ကြတယ်ရွာသူရွာသားတွေအနေနဲ့သူတို့ရွေးချက်တင်မြောက်ခြင်းနဲ့လူကြီးတွေမှာဥပဒေနဲ့မလွတ်ခင်တဲ့ပြစ်မှုတွေကြောင့်အေးအေးယူချင်းခံခဲ့ရတာကြောင့်ဥပကုံမဖြစ်မနေတင်မြောက်ရတယ်ဥပကုံမှာခန္ဓာနှွေဥပန်းဥတကျော်ကိုမြတ်တာတို့နဲ့အတွင်းကြီးသူဖြစ်တာကြောင့်မြန်လင်းရွာရုံပြုပြင်ပြောင်းလဲရုံမဖြစ်မနေလို့ဆောင်တာမှာဖြစ်လေ။ဥပကုံအိမ်မှာအားလုံးစုံတဲ့အခါမှာဥပကုံစနီဒေါခင်တို့ရာချင်းတုတ်လေးနဲ့အဲ့ခန္ဓာကြောင့်စားတောက်ရင်မောင်ခန္ဓာကစောက်လို့ရေးပြီးသူကအင်ဂျင်နီယာဆိုတော့ရွာတိုင်းနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ချင်လဲ။တိုင်းဖို့မဲဆိုရင်တော့မဖြစ်နိုင်တော့ဘူး။မနေ့ကကျွန်တော်တိုင်းဘက်ကိုသွားကြည့်တော့အောက်ခြေပိုင်းကအခြေအနေတော်တော်ဆိုးနေပြီ။လှန်ကောင်းတာဖြစ်နေပြီလားမသိဘူး။အပေါ်ကနေထုတ်ရိုက်ပြီးတော့တာပေါ်ဖို့လည်းမထူးခြားနိုင်ဘူး။ရေအားတိုးချိန်မှတသက်မဲရွာနဲ့ပြိုဆင်းသွားမယ်။
Then the other pusing domain swing, short dog arrow, and the other lump tea bow. Tired the shallow pusing dino, shawa piot domain. The no say good dino, she did got to go stop you, she meow you pow yame, dee meow in it, lay you ye pina, the no ya piani, meow net, dump a machine, going with you, pout ham up yame. Lou in other than a swing on me and I know, said to eat in a machibo. ลูกนี่น่ะจะไปบ้านมิวลงมายามะหมองเนี่ยตาမျိုးอ่ะตะสายอ่ะสิอ่ะพาตะเนี่ยแหละกล้วยอูลีพากอนเองตะเนี่ยส่วนสัตว์ตัวลุบไปมั้ยจนเราอะเต็มเปียทาวเวลูเลยมันน่ะเพียงตีวาลงมาชื่อยัวตัวตาอ้าลงเตอิงเตยมันผิดมั้ยเนี่ยลุ้สาวอ่ะโมพ้องจอมมาขอพี่ก็เปียวอ่ะมั้ยเซ็นทูยะ မင်းနဲ့ကိုဦးတွေ့အောင်လိုက်ပို့ပြီးရောဦးဆောင်ဝင်းစီကတဆန်းလာပြီးလိုက်អော်စမ်းစီဝင်းမတက်တဲ့အိမ်ရောတံဝေးတောင်းနဲ့ထိတ်တုံးတုံးရက်တခုခုအပြစ်ပေးခံရမယ်လို့ထိပ်ပြီးတော့ကြံညာလိုက်ဟုတ်ကဲ့ဦးလေးပါကောကိုဦးရီတွားရဟာဒီခါမှမြန်လေးရောရအောင်စော်အိုးကြီးလောက်ရတာအရသာအရှိဆုံးပဲစံတုံးနဲ့ကိုတို့ပြောချင်တာတွေပြောပြီးထွက်သွားပြီးခဏမှာ ကိုတို့ရောက်လာတယ်ကိုတို့မှာမမအောင်တစ်ဖက်တက်ကြနေလို့ဖြစ်တာကြမမအောင်နဲ့ပတ်သက်ပြီးတော့လူရင်းတစ်ယောက်ဖြစ်ကျင်တဲ့သူကိုယ်တိုင်ကကြွားအကျိုးတည်ဖို့ကျင်နေစိတ်ထားလေးပါရှိလာတယ်ကိုတို့ဘာတည်ရင်ယူလာလဲမဟုတ်ရပါမမရဲ့ငါတည်ရင်လာပြီးတော့ပြေးမလို့ပါငါ့ကိုအရင်လိုမတက်မှတ်ပါနဲ့အခုတို့ရအရင်တို့မဟုတ်တော့ပါဘူးရှာမိုးနဲ့ဥဖို့အောင်လို့အချိန်အဆက်လုပ်နေရဲ့ အခုဟာကျွန်တော်ကိုယ်တိုင်တွေ့ခဲ့တာဥက္ကလာချမ်းပြတ်ထဲမှာချက်ဖောင်းနဲ့ဖိုးကလာတို့တောင်ရခိုးကြောင့်ကိုယ်နဲ့ဝင်သွားတာကျွန်တော်ပိုက်တန်းနေတွေ့လိုက်တာကျွန်တော်တို့မမြင်ပါဘူးကျွန်တော်လည်းမသိမတာနဲ့ချောင်းကြည့်တော့ဥဖို့အောင်မှာတွေ့လိုက်ရတာသူတို့ဘာတွေပြောနေတယ်လဲတော့မသိပါဘူးဒီကောင်တွေတွေ့ဆုံခြင်းကကောင်းတဲ့တွေ့ဆုံခြင်းတော့မဖြစ်နိုင်ဘူးဒုက္ခတစ်ခုပဲပို့စံစီနေရမ
Luji Tawan Bay, Zibuyama Wobia. Nalio, you are to Yadaria, Chow and Zelda to Ripsilie, eh? Luji to Ubaquin, Ziwi Komuboma, a day you at GMio, Luwe Machido, Jemai Macanto Alevio, so news are day out die. Ziwu no so day out to ma, Shamu Chapone, Pokalaro Pilie, eh? Shamu, Minu Ponza Bow, did I tell me out? Lamatobi Matayam. Shama Ziwi Lodai, Minulo, Lamatuaram, Shibao, Lumshi Lu Shalu. Azri Matone Pokala Matula Yare. Ma, see women the town, Lu Yolayom. Lamatovi the dead over. See with the town, Dima Bura Pokala No Usrekawa, Ponjama, Sunja Inch and Sabu Yamia Mobuno. Low down in a Yamia. Sagazis get you are a mobu. Would ya no shamuza dila? Menu kebe, Biota Omo. Pogalana Taba, Tuzia Xiao Tulai. See a wima, Sierra, Omar Sakao, Satin Minjali, eh? Yalio Yama, Silonium Mishivene, Sabioni Mesoe, Shopja Limesuave, Upper Saint Piobiazi, the Tia Usam Magalo, Shuai Tasonje, Soyo Chenwe, the Lue Udemurio, Dinitia Casavio, Pianlevalu, Poemia Dia Canluvare. Siaroi Owara Minjavina, Shualuji Upakoa. Zoha Nyalio, you are Mahopime, Nyalio Dune, ain't our Javi Sugaria, Nyalio, you are that dialogue, came with Tavare. Tame Luji Lomelo, Segumi Mubau, Luji Wimilo Yarale, Shuai Attenu Surio, Amica no people, seeing Twengera. Abu Camaro Alo, Siwi Cora, Josakalona Lalri, Piovum Hobu, Shua Adrateco, Yeti Chim Yamelo. She luji is a saka, couple boy look at the loo, a tapinawa, a tipinawanwe, ane gelu, joilo ane disaware, da ya, a guzo beluma, ye tubio, she timutama can I know? Dinem ye timua, to the tipitavi suaro, dea duile tita mama. A guzo eh, mo usavio wenevi,
ဒီအနေကောက်ပဲဖို့ခမရို့ဘာလုပ်နိုင်မလဲဆိုတာကိုတင်ပြပါအရင်လူကြီးလုတ်တယ်လို့ပဲရွာကိုသုံးမှတ်ခွဲပြီးတော့တပောင်းတည့်ရဲ့တာဖုတ်လိုက်ပြီးရပဲလေမလုံလန်တဲ့သူကနေစားအလို့တမငါပဲလုတ်ခိုင်းမော်တိတ်ဆန်းကျတဲ့ကိစ္စမဟုတ်ပါဘူးရာမူကထားပြီးတော့ပြောတယ်နောက်ဘသူအကြံပြုချင်တယ်လဲနေ့စဉ်လုံနေစားတာပေါ်မှာပူစော်ပတ်တော့ပွဲလို့လုပ်ရင်အဆောက်အချောက်တွေကကောက်ွယ်ပေးသွားမှာပါကျော်သားတွေကတယောက်ကိုတမျိုးတင်ပြပေးမယ်ဘသူမှအကြံဉာဏ်ကောင်မပေးနိုင်ဖော်လို့ရမလဲဆိုတော့ပြပြမယ်အလုံးပူပေါင်းဆောင်ရဖို့တခါရဲပြောထားမယ်အလုံးအမလုံးမယ်ဆိုအကြောင်းပြချက်တွေကိုလည်းလက်မခံဘူးတာကြီးအတွက်လောက်ကနေအချိန်မှာရွာမှာရှိတဲ့လေပိုင်ရှင်တွေစီကအလူခံထားတဲ့ဆန်နဲ့တချင်ထိုးကြီးဆွေလို့ပန်းဆိုင်ထားတဲ့လေယာဉ်မြရိုက်ဆန်စပါးတွေကိုဥပချက်စီကတရားဝင်ပြန်ပြီးတော့လွှဲယူထားခဲ့တာကြောင့်တဲ့အင်လူကြီးအကန့်တန်တဲ့ဆန်တွေပြိမယ်။ဟောရဆရာလေးကိုမြတ်တာတငယ်ချင်းကွန်မြူနတီတခုကလည်းစီနဲ့ပဲကိုကူညီมาဖြစ်လို့တယောက်မကျန်တာပေါင်းယူကာကွယ်ဖို့တော့လှုပ်အားပေးကြပါ။တကယ်လို့လောအမပေးခဲ့ရင်ဘလို့အပြစ်တန်တွေခံရမှာလဲလူကြည့်မယ်။အခုလုံးမှာငါအိမ်ကချက်စားဖို့မဟုတ်ဘူး။ရွာရဲ့ကြောက်လာမဲ့အန်ဒီကိုကာကွယ်ဖို့လုပ်ရမှာ။ဒါကိုမလုပ်ဘူးဆိုရင်ရွာကနေနှင်ထုတ်ဖို့ပဲရှိတာပေါ့။ဘလို့နှင်ထုတ်မလဲဆိုတာတော့စောင့်ကြည့်ပါရှာမဘာကွန်ကကြောက်အောင်မချောက်တတ်ဘူးနော်ကြောက်သွားအောင်လုပ်ပြပါဘသူတွေဘာတင်ပြเสียရှိတယ်လဲမရှိတော့ပါဘူးကောင်းပြီတားရဲ့အတွက်လုပ်ငန်းခွင်စာနဲ့တရွာလုံးညီညွတ်ပြပြရွှေရွှေနဲ့လောက်ကန်တာတွေ့ပြရစေအစီအဝေးကိုဒီမှာပဲရုပ်သိမ်းပါတယ်ရှာမိုးတို့နဲ့အတူကိုတူရောပြီးပါသွားလေဦးလေးဘာကွန်ဟိုမြေကောရဲ့စက်ကြီးရရထရောက်နေပြီလူကျူးလည်းပါလာတယ်အေးတော့ရလုပ်ငန်းအစမစမနှက်ဖြန်စားတော့မှမောင်းခဏရညာလေးုံတတ်တမန်အတွက်အစိုးရအင်ဂျင်နီယာတယောက်နဲ့ဝန်ထမ်း၅ယောက်ကိုပို့လိုက်တယ်ထို့ထဲမှာအင်ဂျင်နီယာမင်းမော်အောင်မှာခန္ဓာနဲ့တငယ်ချင်းဖြစ်လေတာယိုးဤပေါ်မှာခန္ဓာနှွေဥပန်းနဲ့မင်းမော်အောင်ကိုရှောက်လာရင်တော်သေးတာပေါ့ခန္ဓာရငါတယောက်တည်းသာအခုစီမံကိန်းလုပ်ရမလွယ်ဘူးအခုဆိုမင်းနဲ့ငါအပန်းခွဲပြီးလုပ်လို့ရပြီမင်းကဘာစက်ကူပေါက်ပြီးတော့ဒီလိုရောက်နေရလဲ။ဒါငါရွာလေ။မိသားစုကိစ္စတခုနဲ့လာရင်လည်းဒီကအချိန်မျိုးတွေးကြရတာပဲ။နေပါအောင်မင်းကဘယ်တော့အိမ်အောင်ကြောက်ပါလဲ။ဟာဘသူနဲ့အိမ်အောင်ကြောက်လို့လဲကွာ။ तू ကမင်းစနီးမဟုတ်ဘူးလား။ပေါက်ကြရတော့ပြောတော့မယ်။ຫນွေဥပန်းမျက်လုံးအဝိုင်းသားနဲ့ဘာပြောရမယ်မသိ။ဟိုမှာမင်းတပည့်တွေခေါ်နေပြီမင်းမသွားတော့သွားမှာပါတခုတော့မင်းကိုပြောခဲ့မယ်ငါ့ကိုအเจ้าမှာတော့ကတမတ်ခေရလေးကိုမင်းတတိယလာမင်းမဟုတ်စကားပြောလိုက်ကွတ်တိဆိုပါလေသွားဟိုသွားစမှာကွာမင်းမအောင်ရီမောပြီးတော့တာဘောကနေပြေးဆင်းသွားတယ်နှွေဥပန်စိတ်မဆိုးနဲ့နော်ဒီကောင်ကဒီလိုပဲပြောဆိုတတ်တဲ့အချင်းကျမကစိတ်ဆိုးရဲ့လို့ပြောနေလို့လားကိုအားနာပြီးတော့စိတ်ဆိုးမှမပြပဲနဲ့စိတ်ထဲမှာဒေါသဖြစ်နေမှဆိုလို့ပါမဖြစ်ရဲပါဘူးရှင်တော်ကြဘလူးနှက်ခတ်ဝင်စားရလို့ယူကြောက်ပါတယ်ကြောက်လက်စားနေတော့မထိုးဦးလေးပါကွန်ပြောသလိုကြောက်အောင်လုပ်ထားရမယ်ကဲမင်းကိုမေးမယ်ကို့ချစ်လားမချစ်ဘူးလားပြောဘယ်ကနေဘလူးရေးစားစကားပြောနေရလဲမချစ်ဘူးဆိုရင်ဘာလုပ်မှာလဲဒီနေ့နဲ့ဘယ်မှမသွားပဲနဲ့ထိုင်နေတော့မယ်။မချစ်မထောက်ဘော့။ဒီဘလူးကလည်းဘလူးဘလူးလည်းမသိဘူး။ထားပါ။မိုးဆက်တွေကြကုန်ပြီ။မထောက်ဆိုမထောက်ဘူး။တခုံးပဲပြောမယ်။ကဲပါဘလူးလေးရဲ့ထားပါတော့။ခန္ဓာလက်မောင်းလို့ဆွဲမှပြီးတော့ထူလိုက်တယ်။ချစ်တယ်ဆိုတဲ့ဘောပေါ့။ချစ်လို့မဟုတ်ဘူး။မုံမိပြီးတော့နေမကောင်းဖြစ်မှာကိုစိုးရင်လို့ရှင်။ထောက်ဆိုမထောက်ဘူး။ဘလူးလေးတော့ခတ်နေပါပြီ။မချစ်ပဲနဲ့စိုးရင်မလားရှင့်။ချစ်တယ်ပေါ့နော်။မိုးဆက်လေးတွေအင်းအားကောင်းလာတာကြောင့်နှစ်ယောက်သားတာယိုးပေါ်ကနေတယောက်လည်းကိုတယောက်စုတ်ကမီတော့ဆင်းလာခဲ့ကြတယ်။ချစ်သူနှစ်ယောက်အတွက်မိုးဥသက်သေးလေးပဲဖြစ်တော့တယ်။တငယ်ချင်းမင်းမအောင်ကြောင်းသားပေါ်တော့သတ်မှတ်ထားတယ်လို့သူပြောတဲ့စကားတွေကကွတ်တီးဆိုတဲ့အတိုင်းအခုတော့ဖြစ်ခဲ့ရပြီမဟုတ်လား။တားရဲ့ရေတကားရေးဆောက်လုပ်မှုအပိုင်းရောခန္ဓာဦးစီးပြုတ်လုတ်ကင်တယ်လို့မင်းမအောင်မှာတဖက်ချောင်းစုစီစဉ်မဲ့ရေမြောင်းတွေကိုဖောက်လုံနေရတယ်။
sia kum nyat ne ma ma aung no ma shwa ma san si pe ri khwe wit pi ye taung yo shu saung ni ya de nya le yoe ywa ma ta kha ma ma jom mwe lou a pe pwe yo twe myin ni ya bi so la tu taw ya lou a pe mya pon tan ne yauk la bi yo shwa ta ye ja de ma win myo lou ka ni ye min ma aung ma shu yi na tet pin aung ma tu lou ya ma kai sa ye twa sin sa ni ye so la ho kaung tyauk de ตุ๋นหลูเนี่ยอลุแท้มาอายุยောက်เนี่ยดีกောက်หนาบลูตั๋วมะเลยมินตลอดแน่นน่ะเวตู่ไปมาเยวุฤตุ๋ยล่ะเยตองตอกตะโลเนี่ยอนีกะชินยามะมินมาออมมาหลุอ้าไปลายัวตาอยู่ลุตบอทาไปย่อตู่น้าลาดาวจีนี่เยเสียจนเราโหเยดุขะหลอกไตปาตอกเลยเปียหูมาเยอู้ฤหลุไปทาดาบาผิดโหลเลยเสียกုံนี่โหลบาမင်းမအောင်ရေဘူးလေးကိုလှမ်းပေးရနဲ့ဇော်လက်သူခါကြထားကိုထုတ်ဖို့ပြင်တာနဲ့ဇော်လက်ကိုနောက်ကပြေးပြီးခုန်ကန်လိုက်တာကြောင့်အရှိ့ကိုစိုက်ကြသွားတာနဲ့ဖေရဝင်းအောင်နဲ့ဝင်းဇော်သူတို့ဖွက်ပြီးယူလာတဲ့ဓမြဝူစီထုတ်ပြီးတော့ထိုးဖို့ပြင်တယ်မင်းမအောင်မှာလက်နေသူတော်မဟုတ်တယောက်ကိုတစ်ချက်စီပွေးတင်လိုက်တော့တယ်ရွာသားရဝမ်းအောင်ရောက်လာပြီးတော့ရိုင်းနဲ့မပြင်တာကြောင့်ခန္ဓာအားလုံးတားထားလိုက်ရတယ်မလုပ်ကြပါနဲ့သူတို့ဥပဒေတိုင်းမှာအဖြစ်ပေးပါလိမ့်မယ်ဥပကုံတို့ရောက်လာပြီးတော့ရွာသားတွေနားချပြီးတော့လုပ်ငန်းခွင့်နဲ့ပြန်ခိုင်းရတယ်ဒီတုံးကောင်ကိုကျုပ်တို့ပြီးတာခေါ်သွားတော့မြို့ဝအချုပ်ကိုတခါရဲပို့ရမယ်မောင်မင်းမအောင်ဘာမှမဖြစ်ပါဘူးနော်ဖန်းနာအချိန်ပြီးရောက်လာလို့နုံမို့ဆိုရင်တော့ကိစ္စတုံးပြီကျေးဇူးပဲကွာဩခန်းနာငါပြောကွက်တိမဟုတ်လားမင်းဘာပြောရလဲ ဘာကွက်တီးရမှာလဲ မင်းတို့နောက်ကိစ္စကိုပြောရဟိ ဝါတွင်းကြီးမင်္ဂလာတော့မဆောင်နဲ့နော် ယူဝါပြက်တယ်မင်းရောလေဓာထိုးလို့မသိဘူးငါလက်တီနဲ့နှာနှူးတော့ကျူးတော့မယ်ဓာတော့မလုပ်ပါနဲ့တငယ်ချင်းရဲ့ဒီနှာခေါင်းလေးနဲ့လှုပ်ရှားနေရပါမင်းမမင်းလုံငယ်ပြက်တော့မှာလားနောက်နေ့ရလောက်ဆိုရင်တော့ပြီးပြက်ပါပြီစိတ်ချရအောင်ရှည်ဘူးလွဲလဲကြောင်နေလုံနေရဲ့ကွာမြေကြီးအခြေအားတနေ့တက်တနေ့မကောင်းတလို့ပဲဒီအတက်ကြမ်းနေအောင်စိုးရိမ်နေတာတကားကြီးခန္ဓာရဲ့အရှိအောင်တော့အစွန်းကုန်လုံနေရပဲကွာရှည်တကားကြီးပြီးမှယာယီကင်းတဲ့ဆောင်ပြီးတော့အလဲကျစနစ်နဲ့တုံ့ကြုံရုပ်စောင့်ကြနေရတယ်တနေ့တစ်ချိန်တန်ကြောက်ခောက်ပြီးတော့ရှည်တက်ရည်ကြောက်စောင့်ကြည့်နေရတယ်ကင်းတဲ့နားမှာအထူးယုံကန့်ဖွင့်လာပြီးတော့ခန္ဓာတို့အားလုံးနေပြရတယ်တနေလုံးညုံမိုင်းနေတဲ့ကောင်းကင်ရဲ့စာတိယုံလုံးကညအယောက်မှာပေါ်လွင်လာပြီ။ကင်းစစ်ဘသူသွားလဲ။စန်းတူးနဲ့ကိုဦးတို့သွားကြတယ်။အချင်းနေမကောင်းအောင်တက်ဖွဲ့တက်ဖွဲ့အဆက်အသွယ်မပြတ်ဘူးအရေးကြီးတယ်။ဦးလေးဖကောင်ရုံကအပြန်ခေါ်တန်ကြတာကြောင့်ထွက်ကြည့်ရဲ့အခါမှာစန်းတူးကိုဖြစ်လိုက်ရဲ့။မျက်ရည်တွေအရန်တိုးနေပြီးတော့တာပေါ်ရောက်တော့မယ်။စန်းတူးစကားကြောင့်တုံ့လှုပ်သွားတယ်။ဒါဆိုမဖြစ်သေးဘူးဦးလေးဖကောင်ကျွန်တော်လိုက်သွားမယ်။ခန္ဓာရေးတတိနဲ့သွားငါနောက်ကနေလိုက်ခိုင်းမယ်ကျွန်တော်အတွက်စိတ်ချຫນွေကဲစိမ်းစကန့်ပစ္စည်းတွေယူပြီးတော့ခလေးတငင်းနဲ့လူကြီးတွေကိုပြင်ဆင်လာတော့အပြင်မှာမိုးရွံ့လေပါအပြင်ထက်ဆုံးတိုက်ခိုက်နေရကြခန္ဓာတို့တတိနဲ့သွားနေရတယ်လေတံမိုးတန်ချာနေရှီမိုးတန်ယူကြလိုက်ရတာကြောင့်လှည့်ကြည့်လိုက်တော့ဟိုဟိုမှာဥဖို့အောင်တိတ်ပြီးဟုတ်တာပေါ့မင်းတို့ရောက်လာမယ်ဆိုတော့တည်ရလေငါတို့ဘဝတို့တပြားစီဖြစ်စီခဲ့ရမင်းတို့ဘယ်တော့မှခွင့်လွတ်လို့မရအောင်ဥဖို့အောင်ခမျက်လက်စားကြည့်ကြည့်နောက်မှကြည့်အခုရောအတွက်တိတ်အဟီးကြည့်နေတာအခွင့်ရေးဆိုတာတခါပဲရတာနောက်ဆိုတာမတည်ကြအောင်အတိတရားမဲ့နေဥဖို့အောင်တို့ကိုဦးတို့အားလုံးမူးထဲမှာလုံထွေးကုန်တော့တယ်ဥဖို့အောင်နဲ့ရာမိုးတို့တစ်ဖက်ရဲ့ဒေါသနဲ့ဝင်ရောက်တိုက်ခတ်မှုတွေကိုဘယ်လိုမှပြန်ခုခံခြင်းမရသလိုရာမိုးလက်ထက်အတနက်မှာမိုးရီရီကြောင့်ချမ်းဖြစ်ပြီးတော့ကြည်စံမထွက်။ရာမိုးအချိန်လေးမကောင်းတာသဘောပေါက်သွားပြီးတော့ပြေးဖို့ကြိုးစားတော့တယ်။ဥဖို့အောင်တရားပြူစင်းလာတဲ့ရေစီးနဲ့အောက်ကိုလွင့်စင်ကျသွားတော့တယ်။ကဲကြပါအောင်။စန်းတို့ကဲလိုက်ပါကွာ။ခန္ဓာတနက်တန်အရာထားပေမဲ့ဥဖို့အောင်ကဲပြေးဖို့လှမ်းပြောနေရဲ့။သူ့ရဲ့မကောင်းမှုကိုသူ့ကကြမှာဆုံးဖြတ်ပေးသွားမှာပါ။မအားလို့ကြောင့်တော့သူ့ဘဝနောက်ဆုံးအခွင့်အရေးတစ်ခုပေးလိုက်ပါ။က
ခန္ဓာမေတ္တာရဲ့ခန္ဓာကြောင့်ကိုဦးနဲ့ဆန်တို့ဟာမကြည်မနက်နဲ့ကျိုးတချောင်းယူပြီးတော့ဥဖို့အောင်ပြစ်ချပေးတယ်။ရှီလိုင်းခဲ့တွေ့ချာမှာဥဖို့အောင်ကျိုးဆောက်ဆုတ်ကံပြီးတော့တာပေါ်တက်ဖို့ကြိုးစားပေမဲ့ကံကြမ္မာကောင်းကောင်းတန်ခတ်လိုက်ပြီးတိုင်းပေါ်မရောက်ခင်မှာရှီလိုင်းရွင်နဲ့ရိုက်ခတ်ပြီးတော့လွင့်ဆင်သွားတော့တယ်။ဓမီရွင်နဲ့ရှာပေမဲ့အစာတောင်မတွေ့ရတော့ဘူး။ခန္ဓာကြီးတကားတွေကိုတစ်ဖက်ရအနဲ့ကြက်ပြီးတော့ဖွင့်လို့မရတော့ဘူး။ဒါဆိုအောက်ကိုဆင်းပြီးရိုက်ချုံမရမယ်။ဦးလေးပါကောကျွန်တော်ခါကိုကြိုးချီတော့အာခန္ဓာမင်းမှတန်ရိုင်းနဲ့တန်ရအကြောင်းကိုခေါင်းနဲ့ထိမထားနေတော့ခန္ဓာရည်တကားအောက်ကိုဆင်းဖို့ပြင်ပြီးတော့ပစင်ကားလိုက်တယ်။ခန္ဓာရည်တွေကိုခုံချပြီးတော့ရည်တကားအောက်ကိုအားဆိုင်ပြီးတော့ရိုက်ချိုးနေရတယ်။ရည်တကားကြီးကျိုးပဲ့သွားပြီးတော့ရည်ဝေးအလုံးရင်းနဲ့ဝင်လာခဲ့တော့တယ်။ရည်လုံးကြီးယူနေတဲ့အတူခန္ဓာတရားကျိုးပြတ်တော့သွားပြီးတော့မျောပါသွားတော့တယ်။တိုင်းပေါ်ထမီးတွေနဲ့နေရာအနှံ့ရှာပေမဲ့ခန္ဓာအရေးအရာကိုမတွေ့ရ။လေဝင်နဲ့လိုက်ကြလေ။ကဲစဲရေးအတွက်လုထားလေဝင်နဲ့ရေစီအတာလိုက်ပြီးရောရှာတယ်။ညရဲ့ပိုင်ဆိုင်မှုတွေပြောက်ွယ်သွားပြီးတော့အာယုံတက်ခဲ့ပြီ။တရွာလုံးရေပေးရလွတ်ခဲ့ပေမဲ့ခန္ဓာတယောက်တော့ရေပြင်းရဲမှာရှာလို့မတွေ့ရောပဲ။နှွေရဲ့ငါတို့အားလုံးနှင့်ဘလို့ဖြည့်သိမ်းရမယ်နော်မသိတော့ဘူး။ຫນွေတရားတိုင်းပေါ်မျက်ရည်ပြင်ကိုငင်းမောရင်းနဲ့မျက်ရည်ဥတွေချောင်းငယ်ပမာစီစင်းနေတော့တယ်။ငါလဲဆက်ပြီးတော့အသက်မရှင်တော့ဘူး။သူမရှိဘွားငါအတွက်ဘာမှအထိတ်ပဲမရှိတော့ဘူး။ဒီလိုတော့လည်းမဆုံးဖြတ်ပါနဲ့ဟာ။ခန္ဓာဖြစ်စေတဲ့စဉ်းစားရတဲ့နင်းဆက်ပြီးတော့အသက်ရှင်ရအောင်မယ်။ဟာဟူဟူမခန္ဓာမမအောင်စကားကြောင့်ရှီဝီနဲ့မျက်လုံးတွေနဲ့ကြည့်လိုက်တော့ချစ်တော်သူခန္ဓာကိုတွေးလိုက်ရတယ်။မမအောင်တို့တွန်းဖယ်ပြီးတော့ຫນွေတရာခန္ဓာစီအပြေးလေးထွက်ခွာသွားတော့တယ်။ခန္ဓာຫນွေခန္ဓာရင်ကွင်းတွေကိုမျက်ရည်တွေနဲ့တိုးဝှေ့ပြီးဝင်လိုက်တော့တယ်။ဟေးဒီမှာလူတွေရှိနေရဲ့ဟာ။အဲ့တော့နောက်ဖက်စီကအတန်တွေချောင်းကြည့်တော့ညာလေးုံရွာသူရွာသားတွေကိုတွေးလိုက်ရတယ်။ဒါပေမဲ့ချစ်သူရင်ကွင်းတွေကတော့ရှုံးမထွက်ခဲ့ပြီ။ဒီနေ့မှတက်ဆက်ပြီးသွားတဲ့အမှန်တရားအိမ်မျက်နှာပြင်ဆွေဆက်လန်းလေးကိုနားစစ်ပြီးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိနေ့ရက်လေးဖြစ်ပါစေရှင်။